ပါရမိုးချမ်းပြည့်အမင်းရှိပါလေပါလေလုံနေတယ်အခုပြောနေတာမင်းဆရာထော်ကြီးกว่าဟာဟဲ့လားအေးအဲ့ဒါဆိုရင်ဒီဘက်ကပြောနေရမင်းပထွေးกว่าအေးဟာမင်းမရိုက်လိုက်လားပြည်ရကုန်မလာကျင်တော့တယ်ဒူလာလားဘူဖော်တင်းရမင်းကလည်းတိုက်ရတယ်ငါစတာပါกว่าဖေမင်းဒီညနေထွက်လာမယ်ဆိုတော့လာပြလားတို့ဘူးလေအားလုံးအစင်းနဲ့လှုပ်ထားပြီအာဟေးမင်းအခုထွက်လာတာရောမင်းရဲ့အဖေမီရောကြည်ပြူရဲ့လားကွာခုထွက်လာပါဟေးဟုတ်တယ်လေကွာငါအဲ့လိုမှမလာလို့ရှင်ရန်ကုန်ရောက်မှာပုံပုံမင်းရတယ်နေနေရောက်ရောက်ရောက်ပြောမယ်ငါရန်ကုန်ရောက်လို့ရှင်အလုံးလုံးမဲ့ကိစ္စတွေပါပြီမင်းဘာလှုပ်ထားပြီလဲဘယ်ပြောလှုပ်ထားပြီလားမင်းပြောတဲ့အတိုင်းပဲငါအလုံးရှာပြီးွားရဲ့ကွာကုမ္ပဏီတစ်ခုမှအင်တာဗျူးဖြစ်ဖို့ကိစ္စတွေပါငါအကုန်လှုပ်ပြီးွားရဲ့ဟာအဲ့ဒါဆိုတော့ကျေးဇူးပဲတားရဟာမင်းတော်တယ်ရောဟေးရောက်ရောက်မင်းရှော့မရှိပါဘူးနော်ဘာလို့ရှိရမှာလဲကွာမင်းကလေမိုးချမ်းမြေဟေ့အာလုံးအေးစီပဲဒီနေ့ညနေကားနဲ့မင်းတို့ရန်ကုန်ကရောက်လာခဲ့မယ်ဒါပဲရောက်အဲ့ဒါပြီးဒါဟာညာမင်းကဖုန်းရန်ကုန်ကဟမ်အမမမမေဟိုထွားထွားထွားရဲ့ထွားဘယ်ဘာထွားရဲ့အမမမေဟိုပစ္စည်းတွေလေပစ္စည်းတွေကိုဟိုထွားလာခြင်းနဲ့လာဖို့နေပြီလေအဲ့ဒါဖုံးဆက်တာသားရေအေးညီရင်းလုံနေကြလုံနေမှာအထစ်တင်မောမောနဲ့ဖြည်နေရသေးတယ်ခရော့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 မိခရော့မောင်တွေကလေရန်ကုန်အလုပ်ကိစ္စနဲ့လာမယ်တဲ့အဲ့ဒါအခုချိန်ဒီလောက်ရောက်မလာသေးဘူးဟာအဲ့ငါနဲ့ပါဆိုင်လို့လေဟောဆိုင်တော့မဆိုင်ဘောဟဲ့ဒါပေမဲ့မနေ့ညကားနဲ့ထွက်လာမှာအခုဒီချိန်ဆုံရောက်တဲ့ပြီကအဲ့ဒါရောက်မလာသေးလို့ငါစိတ်ပူလို့အဲ့ဒါကားကြီးကိုငါဖုံးဆက်ဆက်လိုက်အောင်ဟာလေအေးဒါရီလေညအဆင်မလားအေးဖုန်းဆက်တယ်ဟာအဆတော်လေငါလည်းမဆုံးဘူးလေဒါလေမဆိုင်ပါဘူးပါလေဒါဆိုနေရှင်ပေါ့ဟုတ်တယ်ဒေါ်ကြီးရှိလားဟမ်ခေါ်ရဒေါ်ကြီးရှိလားလို့အော်အခုမှအောင်ဆင်သွားရဲ့နာဟုတ်ဟာဒါပြီးလာပြီဟုတ်ดูเยอะแต่ป่ะเนาะฮะท่ออีหลีฮะเข้าไปจ้ะป่ะโอ้โอ้ฉันว่าหลีท่ออีรู้ไปชื่อนี่มั้ยเถอะนะท่ออีรู้เผยตั้วจ๋าแล้วไม่ดีมาฟ้องทวาเสร็จดิชิมลาเป้รู้แห่ဟုတ်တယ်ဗျာကျွန်တော်ကားလည်းလေစီလာတဲ့ကားဖိမ့်ပေါက်သွားလို့အဲ့ဒါရန်ကုန်ကိုအဝင်နှောက်ကြသွားတာအော်ထွင်းတယ်ဘယ်လိုများပတ်တယ်လည်းမသိဘူးเนาะအာတငယ်ချင်းနေပါကျွန်တော်နဲ့ထွင်းရူပါလည်းလေရန်ကုန်နဲ့နေမှာသာနေကြတာနေတိုင်းကိုဖုန်းအဆက်အသွယ်ရှိတာဗျာအရန်ကိုခင်ကြတဲ့တငယ်ချင်းနေပါโอเคโอเคอ่ะชื่อมาเลยပြောပါတယ်ညာကျွန်တော်အမဘာဘာလုပ်လဲဒေါ်အီးလေဒေါ်အီးဆိုတာဘာလုပ်လဲဟိုရှင်းမလीဟာမဟုတ်ပါဘူးဗျာကျွန်တော်ကတူဦးဒီတော့သားပါဟမ်ဟောကျွန်တော်ကတူဦးဒီတော့သားလို့ပြောနေတာတူဦးဒီတော့သားဟုတ်တယ်ဒါဆိုရှင်းဘာလုပ်လဲကျွန်တော်မိုးချမ်းမြေလीဟာဒုက္ခပါပဲကျွန်တော်မိုးချမ်းပြေလို့ပြောနေတာခမနားမြန်လေးနေသလားဗျာရှင်ဘယ်လိုပြောလိုက်တာလဲမဟုတ်ဘူးဆိုလဲ sorry ဗျာတောင်းပန်တယ်ခမနှစ်ခါတစ်ခါပြန်မြင်မေးနေတာကိုနားလေးလေလို့ထင်တာပေါ့အော်မချလို့ပြန်မေးရမှာဘာဖြစ်လဲနေစမ်းလာအောင်ရှင်ကကျမတို့ခံတယ်ဘာဖြစ်လို့ဝင်လာတာလဲဟာကျွန်တော်ဝင်လာတာမဟုတ်ဘူးလေခမအစ်ခေါ်သွင်းတာလေခမပဲလာဆိုရှင်မတော်ဤဆိုဘယ်တော့တော်ဤရမှာလဲထော်ကြီးလို့ပြောတာထော်ကြီးထော်ကြီးကျွန်တော်တကယ်ချင်းထော်ကြီးထွင်ဟုတ်တယ်တရတရဘာပဲနေကြလာလဲတူရမလို့လဲလာကြလာဟဲ့ဒီလူလေးငါလို့ခံနေဝင်လာလို့ဟာမဟုတ်ဘူးနော်မဟုတ်ဘူးနော်ကျွန်တော်ဝင်လာတာမဟုတ်ဘူးနော် तू အတိတ်ခေါ်တာနော်လာဆိုပြီးအတိတ်ခေါ်လို့ကျွန်တော်ဒီထဲကိုရောက်လာတာဘယ်လိုဖြစ်တာလဲဘယ်လိုဖြစ်တာလဲရှင်းရမလို့လဲကျွန်တော်နာမည်ကမိုးချမ်းမြေနဲမနေတာဒီတိုင်းမှာရှိတဲ့ကျွန်တော်တကယ်ချင်းထော်ဤဆိုလာတာခဏလေးဒီမှာကျွန်တော်တကယ်ကြီးလိမ့်စာဒီမှာဒုတိယဆိုပါပဲဟောဟုတ်တယ်လေဗျာအောက်မှာတစ်ထပ်တစ်ခုတမတစ်ထပ်ဆိုတော့ဒါဒုတိယဓာတ်ကိုဒီမှာရှင်ရန်ကုန်မှာမနေဘူးလားကန်ဆိုင်တဲ့ခေါ်ရဲရှင်မသိဘူးလားခမရလည်းဗျာနေမှာနေပါတယ်လို့ပြောထားပြီးသားပဲကျွန်တော်မလုပ်တည်ပါလေဗျာဒီမှာအလွှာနဲ့အထက်နဲ့မတူဘူး
ဒါပေမဲ့ကျွန်တော်အောက်ကနေပြီးတော့ခေါလောင်းကျုံဆွဲပြီးတော့ထော်ကြီးလို့မေးတယ်လေအဲ့တော့ तू အပေါ်တက်ခတ်တက်ခတ်ဆိုပြီးတော့အိမ်ထဲကိုခေါ်လို့ကျွန်တော်အခုရောက်နေရလိမ့်ဗျာဒီမှာကျွန်မတို့တကယ်ချင်းရလေနာခေါ်လောင်းကျုံဆွဲ तू မနေ့ကရေရှိုးနဲ့နားထဲရေဝင်သွားလို့အဲ့လိုဖြစ်ရှင်လဲဖြစ်မှာပေါ့ဗျာကျွန်တော်ကထော်ကြီးလို့ပြောတော့ तू ကဒေါ်ဤလို့ကြိုက်ပြောကျွန်တော်ခေါ်လိုက်တာဖြစ်မှာပေါ့ဟုတ်မှာဟုတ်မှာကျွန်မနာမည်ဤချောအဲ့ဒါကိုတကယ်ချင်းနေရလေပြောဒေါ်ဤလို့ချစ်စနိုးနဲ့ခေါ်ကြတာနော်အဲ့မှာလွဲသွားတာလည်းမလွယ်ဘူးနော်အော်ဒရန်နေမလွယ်နေမလွယ်သူလဲပါသူလဲပါတာဟာကျွန်တော်လည်းမလွယ်ဘူးလေဟာလွယ်သွားတယ်လေအလွန်နဲ့ထက်နေအဲ့မှာလွယ်တာလေရှင်တက်ရမှာကျွန်မတို့ရဲ့အပေါ်တက်ဒီမှာဟုတ်လိမ့်မယ်ဟုတ်လိမ့်မယ်အဲ့ခန်းမှာလေယောက်ျားလေးတွေကြီးပဲနေတာအဲ့ခန်းမှာဖြစ်လိမ့်မယ်နော်ရှင်သွားမယ်ခန်းဩဟုတ်ပြီဗျာဟိုအဲ့ဒါဆိုလို့ရှင်လဲ sorry sorry ဟိုကျွန်တော်တောင်းမှန်ပါတယ်ဗျာဟုတ်ကျွန်တော်လေးစားကလေးပြန်ပေးပါဦးရောက်ဟုတ်ဟုတ်အဲ့ဆိုဟိုကျွန်တော်ခွင့်ပြပါဦးနော်ကြွကြွကြွနားလေးဟိုရေဝင်နားလေပေါ်လိုက်ပါဦးအဲ့ဟိုကံတော့ပါဦးလူကောင်ရားအားကောင်းပါဘူးမင်းတို့ကတော့ဒီလိုကြလို့စောက်ခွာလေမြန်မာစကားတွေကိုမဟာမကြီးရှုနိုင်ပါပြီသာမွေဆိုဖုံးလေးပါလေကြိုဆက်တာမို့ဟာဖော်ကြီးလာမင်းကလည်းဒီလောက်လာပါမယ်လို့သေချာပြောတော့တယ်ဟောက်ငါဖုံးထက်ဆက်နေရောပါလားဘရန်ဒါလေးပါလေ never ထွက်ကြည့်နေရမို့ဘင်းဘယ်ချိန်ရောက်မှမသိပဲနဲ့ပါမင်းကတော့နေလမ်းမလို့လားအေးမင်းအဲ့လိုနေလမ်းမခံကြလို့လေငါမှအခမ်းမပြီတော့ဝင်သွားတာပေါ့ဒါပြောမှဖြစ်တတ်ပါလေကွာဒါမှချမ်းမြေမင်းကအမားကောင်းတော့အမားကောင်းဘာအမားကောင်းဟာအဲ့ဒီအောက်ထပ်မှာကောင်မလေးတွေညွှန်နေတာငေါတော့ဒီတိုက်မှနေတာကြိုက်တခါမှမရောက်ဘူးကွာမင်းကွာရန်ကုန်ရောက်ချင်မဟာကန်လူရှင်ပဲအုံးမဘာမဟာကန်လူရှင်လဲဟဲ့ကန်ကောင်းလို့အချုပ်ထဲမရောက်တာနော်ဟေးဟာမင်းဘာသွားလုပ်လိုက်လို့လဲဩဘာလုပ်ရမှာလဲမင်းကလည်းမင်းကလေးတွေညွှန်နေတဲ့အခါနဲ့ဝင်သွားတာကွာအခက်မသိလို့ရှင်ရောက်ရောက်ခက်ရောက်ရောက်နိုင်တာပေါ့ကွာဟောဒါလည်းကောင်းတာပါပဲကွာဘာကောင်းတာလဲမင်းကလည်းဟာအမှုဖြစ်တော့ရုပ်ကြီးတွေပါသွားရမယ်လေကြာမယ်ကောင်မလေးနဲ့ကတကတတွေ့ရမယ်ဒီအဲ့ဒါဆိုရင်မင်းပဲအဖမ်းခံနော်ငါတော့အဖမ်းမခံနိုင်ဘူးဘာလို့ရောက်ပြီလဲဟဲ့ဟုတ်နကောင်ဟုတ်နကောင်အလုပ်သွားရလေကွာမကြခင်ပြန်လာတော့မှဒီနေ့မင်းလာမယ်ဆိုဘီယာအမြင့်ဒီခေါလိတခါလဲဆွဲလာမှာနော်ဟာအဲ့ဒါမှတကယ်ကောင်းတာအဲ့ဒါမှတကယ်ကောင်းတာကြိုက်ရပါကဲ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 ထထထရေဘူးချိုးအောင်တကူလုံးနဲ့နန်းစောနေရပဲကွာဘာနန်းပါလဲမင်းကလည်းလာပြီးတော့ဟုတ်နားလိုက်အောင်လို့ခီးပန်းလာအဲ့ဒါရှင်းရှင်းပြောစကားကိုရှင်းရှင်းပြောအေးပါဟဲ့တထရဲ့ညင်းနေတော့ခတ်တော့တာပါပဲအဲ့ဒီလူကဒစေးဖြစ်နေရဆိုလို့ရှင်းသူပြောတဲ့စကားနဲ့သေချာအာရုံစိုက်ပြီးနားထောင်မှာကပြီးတော့ဟိုကယောက်ျားလေးနင့်လေအန်နေရတခုခုပေးသွားဘယ်လိုလုပ်မလဲပြောဟာနင်ကလေသူ့ပုံစံကြီးကအဲ့လိုမဟုတ်ပါဘူးမိကောင်းဖခင်သားသမီးရဲ့ညီမပါအမေနင်ကတည်တည်နေပါလားဆရာကြီးပေါ့ဟုတ်လားအိုးကျင်းတို့သူပြောတာလည်းဟုတ်တယ်အဲ့လိုငါတို့တွေ့လိုက်တယ်ဘယုတ်ဒုက္ခတွေကဟုတ်ပါဘူးနင်လေဟိုအခမ်းမားလေးဝန်သားလွဲ့နေမမုံရင်လေးတွေကပါလားဟုတ်တယ်နင်တို့နော်နင်တို့ကိုယ့်အဖြစ်ကိုယ်ကိုဖောင်းပြီးပြီးပြောနေကြရပါဟုတ်လားငါတို့ဘာဖြစ်ရှိလို့လဲအဲ့လေဟေးน้ำใจหนูไอ้ตัวเบี้ยเนี่ยท้าแกเสียล่ะแห่ฮะงาหมองซ้ําแหวอ่ะเลยงาเนี่ยงาหมองเลยนอกจ๋าเลยดูสมกาเกกูบ้งตั้วเสร็จตาบาเนาะแกตอรอตอรอตอรอเนาะงาโอ้สินญีฤไปมีเนี่ยเนาะงาเนนโอ้อเมยน่ะไม่เปียวล่ะกูเนี่ยเมนคลีฤไปณีดาอเมยน่ะตะดิษิบาสินญีมาโหลงาเปียวเลยดิแห่ไอ้เอ้ยบาเหรองาอ่ะเลยตู้หมองนี่เฉยมีขอไล่นี่ดาบาโอ้งาเลยไอ้งาหมองนี่ไม่ลาวูสุดาไอ้กาเกกะพุ่งแซ่มาตีดาดิแกบ่างาก็เลยอะคู่โหลผิดไหนมั้ยมะทะโลตั้วไล่ไม่ได้หรอกอือเลยอ่ะไม่ใช่อูไม่ใช่อูที่มาไอ้หลุมမျိုးป๊อเป็ดๆเปียวโหลโกไม่ใช่อูเนาะกูเนี่ยแม้ไม่ปิ่วเลยดิเว้ยหนีดาสรว่าตะดี้สรดาดิปู่เรโหลโกไม่ใช่อูเนาะงาโหลอะเนี้ยสอดจิเนี่ยหลุมนี่ใช่มั้ยมางาสรุษิหาปวยดิแลนี่ตั้วได้สรุษิงาแม้วุละซ่าดิพุตั้วได้ไอ้อะดาเรโหล่สร้างเป็ดดูชื่อจริงชื่อมาเว้ยอ่ะไปป่าตั้วรู้สิกิษาไม่ชื่องาอเฉิงนี้เปลี่ยนเวรรู้ชะอะกูหางาเปียวเนี่ยดิโกตะเงินจริงแอนเนี่ยผิดมาซุโนนโกยูใส่จาบาโลงาเปียวเนี่ยโอเคโอเคเฮ้เนนโกเปียวอ่ะงาอะแยมม้อล่ะเว้ยงาโหเปียวสุซมอดเนี่ยจุ๋มจ๊าจ๋าตัวไล่ไปเลยดูเนี่ยไม่ใส่กูเฮ้เฮ้กูอ่ะเผยตั้วไม่เปียวตั้วหลูเลยไอ้เป็ดจีซ้นจ้วยชิโลล่ะอ๋อต่อดอต่อดอเนนโน่เนี่ยออกจ้ามางอเนี่ยออกนี่จ้าเนี่ยนี่ยูเลยเว้ยเปมินเปเปียวๆกูขอบริษัทฮัลโหลไอ้กองโมชาเน่จ้าเฟเฟ่เมงเอาเลบีต้วยมาเนี่ยนะเนาะเมเปโลโลမျိုးหลุดตัวละเฮ้ไอ้กองဖဖေတော့ဖဖေတို့အစိုးရခွင့်တောင်းသားပဲ။ဒါရန်ကုန်မှာခဏလောက်သွားပြီးနေချင်ပါတယ်လို့။အဲ့ဒါဖဖေတို့ကခွင့်မှာမပြုတ်လား။
Oh, oh, eh, tak kau ni kau hanya jauh tua lah lah, oh, baby. Oh, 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 macam ni apa? Nampak cium kau tua lah, lumiu lumiu lah, apa? Hala? Ha, mau apa, baby? Eh, lumiu ni macam lumiu ni, tak betul mana lumiu. Heh, tak ingat ni macam lagi ni ada mana ni? Pepe ni memang aku biar kerogai ni deh. Pepe tu apa? Ibu ni lumiu dia lah. Heh, mana? Macam biang cium cium lumiu ni nih. Mereka aku biar lama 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 dah biar. Oh, Pepe ni lah. Aku sejauh ni belum biar lalu yang mana. Aku macam apa sahaja sih dia. Hei kau, macam biar mana ni? Aku cakap ni laku apa? Heh, Pepe, Pepe, elu dah belum ni no? Pepe, elu lulu sih, tak tahu itu apa ni lo? Jauh sih aku tak tahu dalam apa. Aroma tak tak kuku pilu sih. Pepe lo sih jua mana no? Hei kau. Mereka ni, mereka ni lemah hodong no, mereka ni kalau ni zut lama ni. Hah? Mereka dua orang kan ni lah. Hei kak, jalan. Biar biar sama biar, biar sama. Da. Pia, Mimi. Da ye, papi lu mau biar suruh cut dua lah le. Da senpi ye lah. Pi apa le, Mimi? Hah? Papi lah le, Mimi apa sahaja bawa dua mana? Oh, Mimi ya le, da mau buli tu suruh dia apa sahaja dia siapa le? Aiy apa sahaja bawa lah le, Mimi. Oh. Kalau pasal ini, yang aku mandi lu pihak malah tak ye. Mimi ada tak? Di dalam ni mampu bu, di mana alu alu mah? Pa, alu alu me? Oh, Mimi ada alu suwe me, jom ajar pa alu mampu bu. Tak ye biar nyai je ni, kai ni ni kau mesti cuma alu alu mah. Tak alu mian alu je ni suwe jom, toyi lu jom ibu dah lah, Mimi. Di kau ni ada jom di bila season dah lah. Aku ni, tak macam ni nanti indah juga lah. Oh, ngata alu di jom di jangan sibim atau lah. Mimi dali, Mimi, lalu dah kuat, lalu bisu lu sih, tete caca, aku caci main video mana, lalu dah dah, Mimi dah, hehe, betul mah banyak mana macam siapa? Dah sudah, Mimi sih dia melarau lah. Lalu lah mubah Mimi, dali, di jangan kau masih dia siwa ye, siwa ye, terbawa terbawa dia, tiga ne, kau mimi ye, lengan jauh ni dah, tiga ne, aja muda, kena lain tiga apa, Mimi. Oh, kau biar biar mami ye, no? Kau biar pepe ule le, mami yang aku tu cakap biar mami ye, no? Iba dah ye, iba. Dah, ada lagi senap ni biar ni mah lo le. Mami dah ye coba aku. Mak Wendy, mami aku mami ye le, san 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 lo mami ni, eh? Biar ngau. Hei kau, mami biar mana aja nana, mami ibu pasca nak cuci lo, hala ya? Mau bawa u, mimi ale. Tapi yang aku mana biro, ada kuli lucen ni sudah jauh. Mimi sih mah kau yang down ni apa? Pa? Mimi tu nanti mah ada ulung malu. Hala. Aku mimi mah apa mimi ale? Ada ulu be. Mimi kuah, di mah mimi bay lengkung layen ada uji uro biasa biro. Tu nanti mah lama, hala. Mimi sih dah be, apa mimi lupa? Hei kau, ngah ada jibi. Ngah ada jibi kuah, ngah mesi lor dan nak bay mah mimi mah di lor dia mimi usui biro mah. Tapi lu memang betul betul sangat, biang ni tak kuki tuan, belok lu memang. Ha, pa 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 pa. Biye, di bawah macam ni, macam ni baris yang biang ni ale. Pepe bawa macam ni mahu, ala jis ini dia. Hei kau, macam ni bahasa macam macam ni nak gua. Macam mana? Eh, sama. Aku macam bawa macam sah ni dia, hala, yare, yare. Ngaru ale macam bawa mal, kau malu ni musuh le, acheh yau lah ye. Me, amui piye be? Me yang ngah amui piye be? Dah be. Ngah amui piye dah be? Oh, amui piye dah? Jauh siapa lah? Oh, mau bahu? Kena dia orang dah tahu. Amui piye dah so? Me aku cecil lagi piye lagi mah mahu. Tuh lo bakal kau malu naik ni cecil mah piye mah? Aduh ngah, ai cecil ni lekak lah bisu loh si. Kena dia dah tahu naik me. Aduh bahang piye lah? Siapa le? Belum piye lagi dah le? Tali si si ni lo mah be? Oh. Tali si senyai dong, hala. Eh, ada yang mebi, me alu lay lung lung alu piara, nara lah, ada mebi. Eh, kau ni dulu ni, boleh, balai. Ngah ya, no. Tapi yo, me yo, nama dulu masuk di show lagi. Me ngah, kau ni mah, dulu siapa masuk dah? Si mebi lah, dia cahaya lah, ya. Di depan tu, eh, nabi piye yang mahu? Yeah, siapa lah? Siapa lah? Siapa lah? Siapa lah? Jadi kita siapa ni lah? Lautan siapa siapa jangan ni le. Amma, amma. Ha, amma, naik ke lagi ni? Mereka, soi dia mampu. Tengah kau dah tak mampu, tak mampu, tak mampu. Mana ni? Si yang ni, nak sekarang si yang mampu. Aku dah malu naik lagi malah aku. Mereka siapa ni sekarang ni? Aku kata kau malu ni siapa mampu? Eh, ni awal ni, dia mampu si dah aku. Adik kau malu dia ngah huni, akhirnya mami buang malu ngah tiri ni dah ni, mana le? Oh, mana le? Tiri ni dia show apa ni? Yang ni dia mana? Macam yo, umaru kau ni ada, cuma ni ada cahaya.
ไอ้ตัวไอ้เอาแต่กะนี่กองมานี่แต่ข้ามาสกามาเปียวเปียวอ่ะป้าบ่มาแล้วอ่ะอะคูนี่หูเมนกิจาโขงสินแตกไปแล้วงารู้ว่าซ้วยซี้อ่ะซ้วยซี้อ่ะมาอ๋อเมนหนออะไรกว่าเมนอ่ะไม่ไล่จิมูล่ะเมนหนอเปียวเนี่ยจาเลยลูกเปียวတော့ဘာလာလောက်ကြတာလဲကျွန်တော်လာပြီးတောင်းပန်ကြတာပါဘသူ့လဲအော်ဟိုနေ့ကလေနာနာတဲ့ကိုရေဝင်တဲ့ကောင်မလေးလေသူ့ကိုလာတောင်းပန်တာအော်တရာဟာနာမည်လေးကတရာတဲ့လားအာနာမည်ပြည့်စုံအောင်မြတ်တရာယုံပါရှင်ဟာကြပြာဆန်လိုက်တာကနာမည်လေးကနော်ကြပြာဆန်လိုက်တာခေါ်လိုက်ပါဦးရှင်အော်ဟိုနေ့ကအခန်းမပြီးဝင်နေကိစ္စအောင်တောင်းပန်ကြလို့ပါတဲ့အော်ဟိုဒီခေါ်မဲခေါ်တော့တယောက်တည်းတော့မခေါ်ပါနဲ့ဟိုကြံတဲ့လူတွေလည်းခေါ်လိုက်ပါဒီကမ်းပါလေမိကလေးလေးယောက်ရေကျွန်တော်တို့သိထားရင်ဟာအဲ့လေယောက်ထဲမှာကျွန်မလည်းပါလေဟုတ်တယ်လေဟိုကြံတဲ့တယောက်ကိုခေါ်လိုက်လေဟုတ်ကဲ့ဟုတ်ကဲ့ဂျင်နူရေယူယူတရာဒီမှာအဲ့တဲ့လေယောက်နေဟဲ့အဲ့တဲ့ကိုမပြောပါနဲ့ဗျာကျွန်တော်တို့ကအပေါ်တက်နဲ့အောက်ထပ်ပါဇလန်းလေဘာဇလန်းလေအော်တက်နဲ့အောက်ထပ်ဇလန်းเซมาเกจลิซายโอ้พอได้ชอบคุณเนี่ยแหละแล้วพอจะจะเกจเนี่ยเปียวแล้วล่ะโอเคๆๆอ๋อฉันโหมันไม่มีจริงๆนะฉันโหตะเนี่ยอาการมาพี่หมดแล้วเนี่ยเดี๋ยวเลยฉันน่ะไปโบชั้นนี่เลยฉันโหเนมาเนี่ยล่ะวายโอไปชินเอตาตะอูดีโกตาตะทีตาบลาเด้อมันน่ะแม้โมชั่นนี่ดิกว่าแม้อ่ะใช่ป่ะมีแต่ไม่เสร็จด้วยอ่ะแล้วก็ไม่เสร็จอ่ะโอ้โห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 โดนน่ะแม่อีช่อแล้วดออีหลุเลยขอเลยตูอ่ะปั้นจีนูเนี่ยเอฟกะเดียวก็แล้วคุณน่ะเปล่าท่าเลยญาติญาติยงเนี่ยโหแม่ซะนูอ่ะยุยุเนี่ยมาดออีหิชื่อมึงว่าย้ายซะแล้วนำไปตั้งสีไปเปียวเนี่ยห่มเลยโหอพอรณะอัปเดตโหติดตามกันมาทีนี้โหเปียวขึ้นมาเลยอ่ะฮ่าเปียวขึ้นมาเลยจนเราอะเนี่ยมาหนีเลยส่วนแม้ยางกูถ่ายเนี่ยแล้มวยป่าวโหถ้าซะรู้สิอะกูเราพวกเราเนี่ยพอถ้าอี้ขึ้นตัวจ่ายอีกป่ะเนาะโมเนี่ยอาการมาวนในเคสเอาแล้วต้องมาไปครับไอ้เคสอ่ะดิไอ้เนี่ยชินทัวบีย้าบาเลยชินอาการไม่ตื่นเลยผิดตัวอ่ะเว้ยจม้าอยู่ฝั่งก็เลยบลูมาตะโบไม่ท้าว่ะครับจิตุติไล่ครับครับจิตุติไล่ครับโหจนเราก็เลยดีมาจ๋ามาครับโหพี่รอดีมาเว้ยแล้วลุ้นๆพูดเลยซีเซ่นท่าได้โหอะคือเราพวกนี่ฮะตะไลแท้มาเว้ยอติรู้หนีจ๋าเลยดีหลอมาก็เลยเมงคลีเลยยวยเลี่ยวก็หนีๆจ๋าซะလို့အတားစီလို့ရှိရင်ကျွန်တော်တို့အချိန်ကိုရင်းပြောပါဗျာကျွန်တော်တကယ်ကိုကူညီနိုင်ပါမယ်နော်ဟာဖြစ်လေဆိုတော့ကျွန်တော်လေးရစလုံးကလူမျိုးလူလူတွေဖြစ်နေလို့ပါကဲပါဟိုအခုလိုမျိုးကူညီခြင်းလည်းရှိရပါပဲကျေးဇူးတင်ပါတယ်ဟိုလုံးလုံးဆိုင်ကဘာမှမလို့သေးဘူးအခုတော့လေကျွန်တော်တို့လေးရောက်တရားထိုင်နေအချိန်ရောင်းနေပြီဖြစ်တဲ့အတွက်ကြောင့်မို့ခွင့်ပြုပါနော်အခုကတော့ပါနော်ကျွန်တော်မသိလို့ကတော့တော်ကြီးတစ်ခါပေးလို့ရอ๋อตั้วมั้ยฮะจินุยเดี๋ยวมาไปดูเปียโนลาไปเลยជីไล่ป่าวโอเคကျွန်တော်ကတော့ဂျီနူးနဲ့ပတ်သက်လို့ရအများကြီးပူပူတာအခုလိုမျိုးတတိတရားရှိနေရဆိုတာနဲ့ဂျီနူးရန်ကိုကျင်းနေပါတယ်ကျင်းနေမနေနဲ့哦เนาะဟာရီရေမွေးတွေကကိုဂျီနူးကိုတတိတရားရှိနေတယ်ဆိုတော့အထိတ်မှတ်တယ်လေဩဟုတ်ဒါလေးအားလုံးကရေမွေးနေချင်ပြလားဟုတ်တယ်ဗျအဲ့ဆိုမများလုံးလိုက်ကျွန်တော်အနေနဲ့နဲနေသေးတယ်လို့တော့ထင်နေတာဒီလောက်အများကြီးအားနာစရာကြီးကိုနီလာတယ်အေးအားနိုင်စကားကြတာယင်ထဲမှာစို့တယ်ယင်ထဲမှာသိမလန်းဘူးဘာလို့ကြည့်လို့ရလဲကိုကြီးလည်းနိုင်ငံတကာကိုပတ်ပြီးပြန်လာတိုင်း
ที่นู่นเนี่ยที่นู่นเป็นแค่สองปีสิอยู่ร้านนี้จ้ะเพราะอาหน้าจ้ะกูมีเรื่องอะไรอาบูร่าเนี่ยถ้าสมมติว่าอาบูร่าอุกอ่ะลูกเลี้ยงบ่าวเนี่ยจีนู่นเนี่ยพัฒนาลุ่ยเช่นมาที่นี่มีรูปกูพิลล์นู่นเป็นจันทร์อากูเนี่ยอะไรเล่จ้าวแต่ฉันเนี่ยเป็นอากูนะพี่ก็ดูจ้าวจ้าวเลยยิ้มเว้ยมาจ้าวเนี่ยแต่พี่เล่จะทุบดาวมาเปล่าฮ่าลูกบ่าวเนี่ยถ้าดิจันทร์ฮังเกอร์เนี่ยเดลาร์ลามุลูจันทร์พิซซี่ดิเต็มโมเนี่ยเปล่ามาเต็มโมดีดิเฮ้อ๋อบ่าวกูดิเต็มโมเนี่ยพิซซี่ดิเล่าสองพิซซี่ลาไปยุ่งมาลูกเนาะอะไรเออเจ๊ซุ่มมาแล้วมึงเลยไม่ใช่เจ๊ซุ่มเลยเล่นเกมเลยทีนี้คอมพานีมาอินเตอร์วิวชื่ออะไรตู้ไว้กูบีลบไม่เอาเลยไม่ใช่ๆลบชื่อนี่จ้ะล่ะโอเคกูนี่ล่ะโหกูนี่ล่ะยောက်ล่ะไอ้เฉยเนี่ยกดติผิดตัวโหลแอมคันน่ะอ้านน่ะเลยอ๋อยောက်ว่ะเออลบชื่อล่ะไปลบพอจนน้องมาเอซีลาออกมั้ยเนาะจิหนูไล่โบไล่เลยเอออากูอย่าเปลี่ยนบีเล่นต่อมาต่อมานะกูจะจิแต่ไล่อากูโอเคครับมาด้วยจงชีได้อ่ะมึงเนาะตูรู้เมียอะไรกูเตชาหน้าท่องอยู่กูจึงเพี้ยๆน่ะมามาพี่บ้ามาอลินสโลผิดเสียอ่ะมึงเปล่าเมียแหละกว่าเสบุมนี่ซ้ํามาเนี่ยเฮียงาเลยอินเทอร์วิวผิดแต่ด้วยจงน่ะไม่ชีล่ะลงงานด้วยจงเนาะชีด้วยจงชีอ่ะบลูด้วยจงชีอ่ะแหละโหเมียแหละดีโอมาลากินเนาะงาในแท้ป่วยออกมาลุลุเนี่ยอ่ะโอ้ป่วยอยู่เนี่ยกูนี่น่ะบ้าไส้เลยกว่าเมียแหละกูเนี่ยตะโลชอบเปียวนี่เปียมีกว่าเมียเฮ้ยผมไปจีนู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 โหจนเราไม่มีอ่ะมะล่ะจนเราโมชันนี่ลิไปจีนูเนี่ยอบอดมาเนี่ยลิไปจีนูอ่ะดีคอมพานีมาอลุลุดาล่ะโหไม่อ่ะแหละกว่าซอสซีก็ไม่เปียวเลยแหละโหงาเราอกุมาติกันกว่าไม่อ่ะก็พูดดิเนาะก็ได้ซะๆเปียโหจนเราเนี่ยลิดีคอมพานีมาลาไปอินเทอร์วิวล่ะพี่ล่ะโหเจ้าเนาะเลยเนี่ยว่าปุ๊กนี่ไปบ่าวเนาะเอ้ยเอ้ยว่าแล้วไปจริงว่ะสกาไม่เปล่าอ่ะไม่อ่ะเลยสกาเปล่าได้บาเลยกว่าโหตะเนี่ยเราสกาเปล่าเนี่ยองค์สาวสกาไม่เปล่าได้แต่ดีกว่านี่ก็วินลงโลอย่างไม่อ่ะเจ๊อยู่เลยกว่าแม่อ่ะแหละกูบาสกามาไม่เปล่าดีใจจ้ะบาถ่าแล้วไม่ถูกเฮียเนี่ยเจ้าบามาสิทธิ์วนซ้าไปเอ็นดาวิพีโอดาอายุสักใครจะว้าเอาพี่นี่ดูมาดิก่อนญาติมาซาการิโกะมหามาจิชุไนมาบิเนี่ยๆๆเฮ้ยมาเปียวรู้ชินเลยฮะจ้าเลยรู้ผิดเอามั้ยฮะนุ่งง้าโอ้ง้ากวยอ่ะมาโคนี่ใช่จมจ้าบ่เฮ้ยงั้นล่ะไอ้หนูมาขอลาค่ะเนี่ยแหละเอ๊ะเลยเนี่ยแหละก็ลาๆเลยยุ่งเสียล่ะตะเงินจริงๆเฮ้ยได้อ่ะไปเลยเอ๊ะอ่ะถ้าเป็นงานนูปะมะลุมาดีมวยอืมอะชันก้าวเนี่ยอะชันแลมวยน่าซ้ําถัดมาจิจิจ่ะถ้าซ้ําลงเสร็จแล้วนี่มาถ้าบอดี้สเปรย์ถ้าฉิงคือถ้าเปยอ่ะป่ะนักกว่าเลยลิมาจิมาจิมาตะไซตู่ไปมั้ยลิอนันต์เนี่ยไม่ตู่นักกว่าสรอกอนันต์ก็หลาเป็ดครับอีถ้าแลอะชันก้าวมาดีมวยอะชันซี้จิอ่ะเนาะดีมาไม่ရှိเฮ้ดูปิซี่เอ๋ยอะนี่มันตัวยาวไข่ไล่ตาเลยคอมพานีอ่ะดิฮะเฮ้ไม่ห้าวป่าวอ่ะไอ้กองงาเล่นส่องอย่างอ่ะแห่ฮะเล่นส่องอย่างอ่ะอืมฮะดิเล่าอายก็เนี่ยแหละหุบก็หุบแหละล่ะแห่งาเมนคลิปแต่แม้อะไรอยู่ย้ายลุเสียล่ะแห่อืมโหเล่นส่องอย่างอ่ะสอบดูอ่ะไปอ่ะเลยเปลี่ยนมาเออฮะแต่ดูชื่ออ่ะมั้ยแห่งาตะนันเซ่ขึ้นเนี่ยกุญญีๆไหลบ่เฮ้ตัวเออเราอายไปดิไอ้เลยแห่งาชื่อกูจะบ่ตัวตั่วดิละเลยอ่ะป้าๆเลยบ่าฮะแห่จีนูยัดสาวสู่ล่ะปีให้อยู่บ่มากหมูเนี่ยยามๆอยู่นี่เลยกูบักอ่ะปู่พี่ห่อตะดิมะยาท้าหยาอยู่เว้ยเปล่าบ่าวนินเบยอ่ะเนี่ยนะสนน่ะพะจ้าล่ะรู้แหละนินอ่ะแหละงาตะเงินชิ้นชิ้นนี่หมดตะดิแลปีอ่ะดิหุบๆๆเลยจีนูอ่ะคุณนี่นี่ไลน์อ่ะนายงานกาโห่แห่กัดตั้วนี่เลยรู้สู่รอတော်ရတော်မင်းကလေးတော့သူနဲ့ပြေပါလေထွက်သွားမှာဟာအဲ့ဒါခန့်ညံ့ညံ့မင်းကလေးတွေပဲဖြစ်မှာအုံငါနဲ့ကြတော့လေ तू ကသူကိုယ်တိုင်ငါ့ကိုဒူးထောက်အရှုံးပေးပြီးငါစီကအချစ်ကိုတောင်းခံတာ तू ကငါ့ကိုတန်မိုးထားလို့လေဘယ်နေရာရွှေရငါ့ကိုပဲသတိရနေရပေါ့အေးဟိုနင်ပြောသလိုဆိုရင်တော့ကောင်းတာပေါ့ဟာငါတို့ကလည်းငါတို့တကယ်ချင်းကောင်းစားတာပဲမြင်ချင်တာပါမြင်ရမှာမြင်ရမှာစိတ်ချအော်นิวๆมานิโนเปียวอ่ะอ๋อแม่เฮ้
ဒီနေ့လေငါတို့ကုမ္ပဏီကိုလေအပေါ်ရက်ကမိုးချမ်းမြေလေဟာငါတို့ဒီခန်းနဲ့အခမ်းအမပြီးဝင်တဲ့တရားလေအေးအေးအဲ့တရားလေအင်တာဗျူးလာဖြစ်ရဲ့တိလားဟုတ်လားအားဆိုနေဟဲ့တတိုင်းခင်းနေတဲ့လူချင်းနေပဲလွမ်းတာရှင်းရှင်းနဲ့ကုညီပေးလိုက်ပေါ့နေကအဲ့ကုမ္ပဏီမှာစီးနေရဥစ္စာဟာမဖြစ်ပါဘူးမဖြစ်ဘူးဘာဖြစ်လို့လဲဟဲ့ဟဲ့ကိုကြီးလားငါစီအမြဲဝင်ထွက်ရှိနေရဥစ္စာသူအထင်လွဲသွားမှာပေါ့ဟဲ့ဟာမဆိုင်ပါဘူးဟာဟဲ့ဘာလို့မဆိုင်ရမှာလဲဟိုငါဘီနာကလေငါ့စိတ်ဝင်စားနေရကြလေဝင်ဝိုင်းလဲနေရဆိုတာ तू တိနေရလေအဲ့ငါစင်ရမှာပေါ့ဟိုတိတာတိစီမမြင်စီနဲ့တဲ့အာအေးဟာဟာဟာဟဲ့ထမင်းစားမယ်ထမင်းစားမယ်ထမင်းကစားတယ်အာဆောမယ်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 ဒီကဘာတာလဲဘာတာလဲအေးဟဲ့ဆောမယ်ဟာခဏရှားဝင်ငါလဲလာမှာပေါ့ဟိုဒီမှာသိရအောင်မယ်ဟဲ့ဒါတဲမိုးကြီးရှင်တွေးလေဟဲ့အားတော့အားနာပါရဲ့ဆရာရဲ့ဒါပေမဲ့လေကျွန်တော်ကတီးပြီးသားတယ်တိုင်တဲ့တူတူနေကြတာဆရာရဲ့အပေါ်ထဲအောက်ထက်အဲ့ဒါမင်းတို့နေတဲ့နေရာလေအလုတ်ထဲမှာကြတော့မင်းတို့ကိုမိတ်ဆက်ပေးဖို့လိုတာပေါ့ဟုတ်သားပဲရှင်းရလေဆရာစကားဆုံးတော့နားထောင်ပြီဟုတ်ကဲ့ဟာဒီလိုပါပန်းကျင်လို့ဟောတရမိုးချမ်းမြေဟာဒီနေ့ပဲဆရာတို့ကုမ္ပဏီမှာအလုပ်ဆောက်ရမယ်သူ့ကိုလည်းစရင်ဘက်မှာပဲတာဝန်ပေးမယ်ရှင်းဟုတ်ဒါဆိုတမီးရအောင်ပန်းကျင်တို့ကိုအလုပ်ဖြုတ်ပြစ်မယ်ပြောတာမဟုတ်ဘူးလေသူ့ကိုလည်းပူရက်တောင်းပေးမယ်လို့ပြောတာပါဟုတ်ပါတယ်ပန်းကြီးလူရဲ့ကျွန်တော်ကြောင့်တော့ပန်းကြီးလူအလိုပြုရတယ်ဆိုတာဘယ်ဖြစ်နိုင်ပါ့မလဲဟိုကျွန်တော်ကပန်းကြီးလူရဲ့တပည့်ပါကျွန်တော်ကလည်းလေအလုပ်ထဲမှာလောတာတည်းရှိရင်သိပေးပါနော်ဟုတ်ကဲ့ပါဟိုရပါတယ်ဟိုကြီးနော်လားဒီလိုပါပဲအလုပ်ကတင်သွားမှာပါအေးအဲ့ဒါဆိုရင်ချန်နယ်လူတွေအားလုံးလည်းမှတ်ထားပါဒါမူချမ်းကြီးရဲ့မင်းတို့စီးရင်မှာအလုပ်တွေကမနေ့မနေ့ဖြစ်တယ်လို့ဆရာကပြောတယ်အင်းအားထားဖြစ်ပြီလားအဲ့တော့အားလုံးတိုင်းနဲ့လည်းလောက်ကြပါပါ။တရားတော်မှာသာပဲကျွန်တော်ဖြူလုံးပါ။ဘုရား။ကျမကဦးကြီးပြောတာ။ပြောပါမယ်။ဝန်တာပါလေ။ဟုတ်ပါဘူး။ဟုတ်ကဲ့ပါမယ်။ကျွန်တော်ကဒီလိုဟုတ်ကဲ့ပါမယ်။ကျွန်တော်လည်းဟိုလိုတာလေးလေးချင်းဝယ်ပြီးတော့သင်ပေးကြပါအောင်လို့ကျွန်တော်လည်းကိုကိုကိုလည်းအပ်ပါတယ်။ဟုတ်ကဲ့ပါမယ်။ငါတကယ်တည်းအလုပ်ဆောင်နေတဲ့နေရာဆိုင်အများအောင်မြင်ပါစေ။အောင်မြင်ပါစေ။ကျာ OK, 나도 괜찮네. 계속해야해. 나도 막아예고우사배따오래거니막. 아미요들라우사라모우. 들라오래네저러호니. 계속해. 계속해. 계속돼봐부과. 응? 내가봐사진들루.앞에가까마리리.뭐야?죽아.싸우다못깨는거.너너너나얍미러베.မင်းရိုက်ပြီးနေပြီကွာမင်းရိုက်ကြလဲတခိုးဖမ်းလိုက်တော့ဖိုးနေပြီဒီကောင်ရိုက်မယ်ဆိုလဲရိုက်ကျင်စရာပဲလေကွာမင်းပြောတဲ့စကားကြီးရိုက်ကုန်ကြည့်ဘူးကွာရိုက်ပေါက်တယ်မကဘူးအခက်မသိရင်အချုပ်ထဲကိုတန်းကနေဝင်သွားနိုင်တယ်မင်းကလေဒီကနေ့ဟာမင်းတို့ကအမှုကြီးအောင်လုပ်နေကြတာကွာဒုက္ခပါပဲငါပြောတဲ့စကားလေးကိုစွန့်အောင်နားတော့မှာကိုငါပြောတဲ့စကားလေးကလေအင်မတန်ဟိုကဖြူစင်ပါလေကွာကောင်မလေးတွေကိုစားကြလဲဆိုတာဖြူစင်ပါဖြူစင်ပါဖြူစင်ပါနင်းနေရိုက်ကြလို့အားတော်တော့မင်းခေါင်းကမင်းသမီးမရှိတဲ့ငါ့ကိုဆွတ်ရိုက်နေတယ်နော်အမိုးလုံးထုံနဲ့လွားတော့တော့ရိုက်နေတာတော့မင်းကလည်းဟုတ်သားပဲကွာဈေးရက်9ရောင်းနဲ့မိမနဲ့တော့မင်းကမူကြီးအရိုက်ကျန်းနေသေးတယ်သူ့စကားနဲ့စုံအောင်ပြောပါစေကိုပြောရအောင်ပြောပါလေဒီလိုကွာအခုမင်းအလုပ်ရတဲ့အချိန်မှနေနဲ့အဲ့လိုကောင်တွေကိုတိုက်တယ်ကွာကျွေးတယ်မွေးတယ်ကွာအေးအဲ့လိုမင်းတိုက်တယ်ကျွေးတယ်မွေးတယ်အပေါ်မှာငါတို့တွေကတငယ်ချင်းအရင်းကြီးဆိုတော့ဒါငါတို့ကဘာမှထူးခြားမှုမရှိဘူးလေအဲ့တော့မင်းဒီလိုကျွေးတယ်မွေးတယ်ပေါ့ငါတို့ထူးခြားမှုရှိစေချင်တယ်ဘာလို့ထူးခြားမှာလဲမင်းရလဲ။အော်မင်းရလဲကွာအောက်ထက်ကကောင်မလေးပန်းချီနူးနဲ့မင်းနဲ့ကနောက်ဆုံးလို့ရှိရင်အလုပ်တူတွဲလို့ရမှာလေ။အေးလေဘာဖြစ်လဲ။ဟာမင်းကဒီထက်ပိုပြီးရင်းနှီးမှုမရှိသင့်ဘူးလား။အေးရှိတော့ရှိသင့်တယ်လေအဲ့ဒါငါဘာလို့ရမှာလဲ။အော်မင်းကဒီကိုခေါ်လိုက်တော့ကော။မင်းကအရှင်ဝဲကမင်းကလေးကိုခေါ်တာကျူစားတာပဲ။ဟုတ်တော့မင်းကတော့ရိုက်ရတယ်လားအားနာရော။အေးရောမင်းတို့နှစ်ကောင်ခဏနေကြအောင်။ဒီကောင်ပြောတဲ့စကားမဆိုးဘူးကွာ။အဘကြောင့်လဲဆိုတော့အင်တာဗျူးတွားပြတဲ့နေလုံးကတော့ပန်းကျင်နူဘက်ကမင်းပေါ်မှာဆက်ဆိုင်နေနေကျဲနေသေးရဲ့ကွာဟုတ်တယ်လေအဲ့တော့ရင်းနှီးဖို့လိုတာပေါ့အေးဟုတ်တော့ဟုတ်တယ်လေကွာမင်းလည်းဒါပေမဲ့ဒီလိုတောက်စားနေတဲ့အရာဝိုင်းကိုမင်းကလေးတွေကိုဘယ်လိုသွားခေါ်မလဲမင်းတို့ကလည်းဟာမဟုတ်ဘူးလေမဟုတ်ဘူးလေဒီအရာဝိုင်းကိုခေါ်ဖို့ငါပြောတာမဟုတ်လေကွာဒီမှာငါပြောချင်တာအဲ့ဟိုဟိုကောင်မလေးတွေကိုဟိုတို့ရင်းနဲ့တွေ့ပြီးတော့ဟိုမိတ်ဆုံစားခွဲလိုမျိုးလေးဟေးကောင်
Ni bahaya jenar le. Di kau bahalau kain jenar le. Tak ada siapa pun orang ngah tanya cinti. Iba ba. Jadi tu macam tengah ni. Ngah siapa pun orang mesurusin. Ngah lu tengah ni. Alu ya le. Cuma ni le. Alu ini macam sunjui lalai mesurusin. Kau malu dia le. Tua pelu ya le. Tuh lalu sih, ngau ni kira apa mana sahaja tak jah, sekali jauh jah le, ha? Kau yang malah wow lah, besung. Hei, besung, ni apa nama orang? Kau jauh lah. Hei, orang ni oh, ni ada suni lo besung sih, kalau apa ni lo di bawah mah? Wah, besung ni, wah, apa ni di bawah mah luli? Di kalau kau malih liu, lalu wen luli. Di tengah kau luli oh, berumah mah liu. Dudu titi, sunjui. Kau ni, kau ni. Aku jangan tanda tanda ni. Kau malah ini garuk kau yang lama. Betul. Di luar mana? Kau jauh pergi sih luar. Kau pergi sih. Sorry pak, sorry pak. Oh, ceno luar ada ateh malin ni. Jauh ima sunjui li luar sih luar pak. Radia, oh maci nuru, daru, laben. Hei, heh, pung ini mana ni? Wah, sorry ya, sorry pak. Oh, lapik dah wah. Ceno no, luar yang ni aja malu ni no. Malu pak, malu pak. ท่านนี่ลีฉันต้องส่งเจ้าไปนี่เลยอ๋อโอ้อะไรลีเดี๋ยวเรียกกันอุเบย์เนี่ยอาจารย์เราดีกว่าเนี่ยอ๋อไปเลยฉันต้องส่งเจ้าจะมาเราอะไรนี่มาเล่ามาละอ๋อมาหัวบ่าวว่าเล่ามาหัวบ่าวว่าจะมาเราอะไรลูซอนนั่งส่งเรียนลาสินี่นะฮ่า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 
ชินโนมูเมียนี่จ้ะตะไลอ๋อมูมูอ๋อชินโนไอ้มาตอดตะบอมาตอดตะบอไอ้เนี่ยเนี่ยชาเนี่ยตะโลเว้ยเนาะอ๋ออะดิกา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 โหไผเนี่ยเลยเยเพี้ยนซวยเนี่ยเนาะป่ะโหดันจีเลเซอร์เนี่ยเซ็กเนี่ยยอท่าได้หาเลยไม่ได้เลยไม่ได้เลยเนี่ยถั่วเลยดิกาดิกาเมเมอ๋อไม่จ้าอู้บ่าวเหรอเยเพี้ยนซวยโหลไผกูอะชั้นเนี่ยเนี่ยอ่ะสอไม่จ้าอู้บ่าวเก็บป่ะ ชินโนโซเรียมันได้เปลี่ยนเนาะโอเคลาแกมั้ยเนเน่น่าสุดจริงๆนะเสร็จแล้วแกมาเนาะตั้วเอาอย่างนี้จ่อๆๆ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 ๆ
ောက်ကိုတိလို့ထားတာတယောက်ကဘာဖြစ်လို့လိုက်မလာလဲဟိုကျင်းကနောက်ကကုမ္ပဏီအလုပ်တွေလုပ်နေတဲ့အဲ့ရောင်ကတော့ကြာပါလေအဲ့ဒါကြောင့်ဒီနေ့အဲ့ရောင်ကတော့ခေါင်းကိုက်လို့ဆိုလိုက်မှာဖြစ်တာပါဗျာခေါင်းကိုက်လို့ဟိုစိတ်ရောက်တတ်ခဲ့ရလားဟမ်အဲ့လိုတူမျိုးပါရှင်ဟာလူတာပေါ့ဗျာအေးပြတ်လို့ခေါင်းကိုက်တယ်ဆိုတော့ပိုသေးသေးမဟုတ်ဘူးနော်ဒါကလေအကမ်းမသိလို့ရှင်သွေးပေါင်တက်တာတော့သွေးပေါင်ကျတာတော့ဖြစ်နိုင်တယ်โอ้โหดอกก็บ่แม่เปียโหดาซุโลเซนตู้สิได้มาซุโลเซนแหละดิมาไต่กันมาปิ้วบ่งนี่တော့အရင်ချင်းချင်းလိုက်အောင်เนาะโอ้ဒါပေမဲ့စိတိုက်မှာဆိုလို့ရှင်လဲမနှက်စာမစားရသေးဘူးဆိုလို့ရှင်စိတက်လို့မကောင်းဘူးဗျဟိုမနှက်စာကိုစားပြီးသွားပြီလားမစားရသေးဘူးအဲ့ဒါဆိုလို့ရှင်လေဟိုမတ်တရာတို့ပြန်လို့ရှင်ကျွန်တော်ဒီနိုင်ကြီးတို့လေးကိုပါဆက်ထုတ်ပေးလိုက်မယ်เนาะအဲ့ဒါလေးကိုအရင်ကြွကြွပြီးတော့မစိတက်လိုက်โอ้နေဦးမြဟိုနိုင်ကြီးတို့တဲ့ကိုလေအချင်းနေပိုင်းတို့သွားပြီးမညှက်လိုက်နဲ့เนาะဟိုဘာဖြစ်လို့ဆိုတော့လေအချင်းနဲ့စင်းနဲ့မတက်လို့ရှင်လဲဟိုပြဿနာရှိနေတယ်အဲ့ဒါကြောင့်ပါအော်အရေးပြလို့ခေါင်းကတ်တယ်ဆိုတော့အာယုံကြိုးတွေပါလက်ထိနိုင်တယ်တော်ပါတော့ကွာမင်းကတောင်းလျှောက်လွတ်နေတာနန်းကြီးတုတ်တွေကပေါ့သွားစားလို့မကောင်းတော့ဘူးကွာစားပါစီကွာ sorry ခါကျွန်တော်စိတ်ပူထားလို့ပါလွတ်လွတ်ပါခင်ဗျတုံးဆောင်ပါတုံးဆောင်ပါစားပါဟိုဘုန်းကြီးလည်းစကပ်ပြီးလားရှင်မခိုင်ကဲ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 ပြပါဘီပြီးပြီဟိုဘယ်ကျေးကလိုက်တာလဲရှင်အာယုံအဲ sorry အာယုံအိုးဒီလိုမှန်းသိရောပေါ်ထွက်ကိုတက်လာခဲ့ပါရှင်အာအစိုးရဆိုတော့အားနာလို့ဟာလေမပြောတော့တာပါ။အိုးတခြားဧည့်သည်တွေလည်းမမြင်ဘူးနော်။ဘယ်သူမှမပိတ်ထားဘူး။ဟမ်အမပြန်လို့ဟာလား။ဟာ
ตาบิโลเปลี่ยนมาตะโจเนี่ยละมะลาจะซื้อกันเนี่ยมะลาดิโลได้จิตดิเลยเลิกซะว่ะเลิกซะว่ะอะต้นต่อมาต้นต่อมาเออมะกะลาจ้าใหญ่ละครับเนี่ยอ๋อซ้าซ้าโลย้ายใหญ่ละอะโลนันจิตุกะนี่อะไรเมยดาเออย้ายใหญ่ต้นต่อมาต้นต่อมาย้ายใหญ่นี่คือซื้อมาเลยโหอะสิเดียวอ่ะจะเอาเลยดิโลจิตใหญ่โลดาซอโหล้วตาชิเปียวมาเนาะโหบ้ามาอ้ามาเลยเนาะต้นต่อมาต้นต่อมาต้นต่อมาย้ายมา ไอ้เจ้าเนี่ยเนี่ยอย่าไม่แกปาเซ่โอ้ยเหรอเนี่ยแหละไอ้เจ้าปาเซ่มาซวยอ่ะไม่ได้ไงบ้างงาโดนแล้วเนี่ยแหละไอ้ไข่มันวางไม่จ้ะอ๋อจูรู้อ่ะเหรอเราก็เอาไม่เปล่ามาเนี่ยเราก็ซวยจริงไม่ซวยล่ะเฮ้ยตุ๊ยเลยตุ๊ฮะ ง่าบ่าวหลาเลื้อยฉะเลยเนนาเลพะแน่อ่าวอะติเนเลเจนเนี่ยอ่ะฮ้อจิตะบ่าวงาบ่มาเลื้อยลูกละนะอะตัวละตัวน่าบ่าวตู้ชิ้นเปียเลยเมลูกงาเปียวมุลูนะตะชาลูกบ่หูโกโมชั้นเนี่ยเวไอ้มาเสียอย่างแท้ไปไล่ดิมาๆเอ้อ่ะด่อเลยอ๋อเนี่ยนี่มะก้าลูกไม่ไล่หน่ายเปียวขะไล่เดดิไอ้อ่าจังตัวอ่ะนี่ตั้วซูยิงเปียวเสียแท้ไปไล่กันอือตัวง่าไอ้ลูกเปียวลงไปอ่ะตัวแม่งอ่ะเนี่ยบ้าสายลูกเลยหึ เนื้อใส่น้ำใส่น้ำเราไม่ติดเลยทำไมเนี่ยด้วยซุยนี่สกามเนี่ยพี่คนนี้เลยทำยังไงมึงไม่อยากเตี้ยวเนี่ยเตี้ยวใส่ในจ้าบุกไปดิล่ะอ๋ออีกเหรอสกาวเอาเส้นเนี่ยพี่เหรอเฮ้ดอยี่ตัวห้องนี่เนี่ยตู่พี่ว่าอ่ะแม่ไหมเนาะงารู้อภัยเนี่ยโม้แช่เนี่ยสุนามะมาจ่าดิตัวแบบเรื่องนี้อัลลัตที่คิวใส่เนี่ยเอาเด็ดเอาเด็ดอ้าวงาเล่เผยติ่งเลยเฮ้งาไอ้แกนซาดาวะลิ ยกจ้าลี่ยูใส่ตาแค้นอะไรแกนซาดามิวอะกูเลยเลยฮะกูนี่ไล่แกกูเนสซินาเนี่ยใช่ไหมอะกูน้ำแกก็แทบดูตัวเลยนี่ซีนี่ไปเฮ้เสียเลยหนักเนี่ยเฮ้ตู้ไปดูว่าน้ำจ่าเลยอะมันไม่น่ารู้เนาะเฮ้นี่น้ำจ่าหมดป่าวงางาใส่น้ำตัวเราอยู่ตัวเราเปล่าล่ะนี่แหละอยู่ตัวอยู่ตัวเฮ้ไปดูอยู่ตัวเลย เนเน่ตัวอะไรเนี่ยเฮ้เฮ้ยมาเยอะเลยอ๋อซูจุ้ยมาซาล่ะเนเน่ได้ล่ะอ่ะเนเน่มาเลยพ่อเจ็บนะเอ็มเนเน่ได้ล่ะอ๋อโอโดยาโอโดเอ็มอ่ะ อ่ะออโดล่ะพี่เนาะก่อนเนาะตอนนี้แกออโดเลยเตลิออโดออโดเลยจิ๋งเลยอ่ะซะแท้ๆเฮ้ๆอ๋อๆๆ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 ๆ
กูนี่ไล่อยู่โล่งว่าอาจาเลยเปียตะบัดตะคาละเลยกูเตียวเปียงนี่ล่ะอ่าไม่เปียงลงไม่เอาดิญีไล่พอว่ามาพอต้องงวยแน่เหมิงมาอ้าเก๋ดาแลสวนนี่เนาะดีเว้ยพี่เค้ามาซ้ายอกตอกจ้าวหอบดูพี่นะเค้าเนี่ยကျွန်တော်လည်းစားမယ်လေ။ဟဲ့။အော်မဟုတ်ပါဘူး။ကျွန်တော်လည်းခဏနားအောင်မယ်လေ။နောက်ခင်ဗျာသူတယောက်လည်းဆိုပြင်းနေပါဘူး။အာကဲလား။ကဲလက်စွမ်းနေတော့ဒါဆိုတာနေတော့မော်လေးဘာလုံးထုတ်လာလားအဲ့ဒါအပေါ်ထိမိမှာဆိုတော့အပြင်ကိုထုတ်လိုက်တာရှင်ရှင်ဘယ်လိုထိသွားလဲဟင်အိုးလို့ပါပါဘုရားခင်ဗျားကိုပြောလို့ရမလားဗျာဟင်ပြောပြပြရင်လည်းခင်ဗျားကကြားမှာမဟုတ်ဘူးခင်ဗျားကြားအောင်အော်ပြောတယ်လည်းတတိုင်းလုံးမသိဘူးတော့မယ်အမလီသိပါပြီဗျာတားလိုက်တာအာရှင်ရလေဘာလုံးလေးနဲ့မတော်ဆက်ခိုးမိရဲ့ဟာအော်လိုက်တာငဲတယ်ကိုပါနေရပဲဟာငဲတယ်ပါပါဘုရားခင်ဗျားလည်းငဲလေးကိုထိတာဟုတ်ရှင်啊不不呀他家是哪里的爸爸我别不理就走。
နေကြလိုက်တယ်ဘာဖြစ်လာဘာဖြစ်လာလာလဲအပေါ်တက်ကလူလေဘသူလေဘသူလေမောချမ်းမြေဟာသူလေးဘာဖြစ်ပြန်ပြီလေဥလူငါအဝင်နာမို့ဝင်လုံးထုတ်လိုက်တာလေအဲ့တော့ထုံးမိသွားတယ်ဟဲ့သိပြီလားဟာအဲ့တော့ဒီမဖြစ်ပါဘူးအဲ့ဆိုသူဘယ်ရောက်သွားပြီလဲအပေါ်ပြေးတော့သွားတယ်ပင်ပင်တော့ထိသွားသေးလေနေတဲ့နေတဲ့ဟဲ့ခေါင်းခေါင်းနဲ့ပေါက်သွားပြီလားမသိဘူးဒီလိုမျိုးနဲ့မလို့ပြန်ပြီခေါင်းပေါက်ရခေါင်းပေါက်ငယ်တဲ့ကိုထိလာမှမဟုတ်တာလို့ငါဘာမှမင်းနဲ့မလုပ်ဘူးခေါင်းပေါက်ငယ်လို့မဟုတ်တော့ဖေးမင်းလေးငငယ်လေးကတထိတ်ထိတ်နဲ့ဩဘာမှလည်းမပြောတမျိုးสุดาวีก็ไปล่ะยินได้ปอดว่าเนาะตั้วไม่ต่อตะลันเนี่ยนอกตะกาตูนี่มีงဲบาเราเปลี่ยนบาละมาหมดฮ่างဲบยุบขึ้นมางဲบยุบขึ้นมาเฮ้ก่อนนี่มินุซัวคดีไม่ใช่ไหนล่ะกว่าฮะบาตาเยตะบ้ากว่ามินุผิดเสร็จจนตะตะลงไม่ผิดกูเนาะปัดทามินุตาผิดแม่กองนี่ပါဗျာဘာမှလည်းမဖြစ်တော့ပါဘူးဟုတ်ကဲ base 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 ရှင်းပါကြည့်နေဘာမှမဟုတ်ပါဘူးဟိုပန်းကျင်လူကုမ္ပဏီတော်မှမလို့လားခင်ဗျာဟုတ်တယ်လေအဲ့တော့လူသွားကြမယ်လေဟာမသွားပါဘူးအော်မဟုတ်ပါဘူးဟိုပန်းကျင်လူလေဟိုကားကားတွေပဲစိတ်ပေးကြရလို့ပါဘူးဟိုကျွန်တော်စိတ်ပေးပါမယ်ဒီလူသွားရအောင်နော်ဟာမသွားပါဘူးဟိုကိုပြူလုံးတို့မတ်တဲမျိုးတို့ကျွန်တော်အခုညီလေးတို့ခုတော့တောင်းနေတယ်ဗျာမောင်လေးရဲ့အခုညီတောင်းမယ်ဆိုသူ့ကိုထဲပြီးမစင်းစားနဲ့မမမျိုးပြောမမမျိုးကဒီကုံကြီးကသူ့တဲ့ပို့ပြီးအရာရောက်တယ်ဟုတ်တယ်သူကစီနီယာအခုညီတောင်းရင်သူ့စီရပဲတောင်းနော်ဟာကိုပြုံးလို့လည်းဗျာအဲ့လိုပြောပို့တင်းကောင်းမရှောင်ပါနဲ့ကျွန်တော်အခုညီတောင်းမယ်ဆိုကိစ္စလည်းအရန်ခက်ခက်ခက်ခဲကြီးမဟုတ်ပါဘူးတွေ့ရမှာမောင်လေးသူကဘယ်တော့မှတာဝန်ယူချင်တာမဟုတ်ဘူးကဲပြောမောင်လေးပြောပါပြောမမပြောချင်ပြောဟိုဒီလိုပါကျွန်တော်ကလေဒီကုံကြီးမှာအလုံးဝင်တာမကြသေးဘူးဆိုပေမဲ့ဟိုကိုပြုံးလို့နဲ့ရောမမမျိုးလို့နဲ့ရောတအားကိုရင်းနေနေပြီလေဒါပေမဲ့ပန်းချီဦးနဲ့ကြတော့တတိုင်ထဲမှာလည်းအတူတူနေကြရတဲ့တန်းနဲ့သူ့ဆက်ဆံရအရန်ကျဲတယ်ကွာဟိုအဲ့တော့လေရင်းရင်းနေနေမရှိတော့ဟိုအလုံးလောက်ပါတာ feel out တယ်ကွာအဲ့လိုကြီးဖြစ်အော်မောင်လေးရဲ့သူနဲ့မရင်းနေရမြန်ဘာမှ feel out နေစရာမလိုပါဘူးဒီမှာဒီဌာနမှာလေသူပြီးရင်မမမျိုးပဲမမမျိုးနဲ့ရင်းနေအားလုံးပြီးရယ်မယုံရင်ကိုဖြူလို့မေးကြည့်ဟုတ်တယ်ဆရာကြီးအဲ့တော့အမှန်ပဲဟိုကိုဖြူလို့တော့မမမျိုးနဲ့တအားရင်းနေချင်တာဒါနဲ့မမမျိုးလူရွေးတယ်ဟုတ်တယ်မောင်လေးရဲ့လူမမမျိုးကလေမုတ်ကလင်ပဲဆိုမစားတိုက်နေကြတာအတီးဆုံးပဲအဲ့ဒါဟင်အော်ဘာဖြစ်လို့လဲကိုရှောင်းလာကိုပြောရလေဘာဖြစ်လို့လဲအော်ဘာမှဖြစ်ပါဘူးမမမျိုးကလေအရောင်ရင်းလေဆိုမကြိုက်ဘူးလေလူတူရောက်ရလေးတွေကြိုက်တာဟုတ်တယ်မလားဟဲ့သူတည်သားပြီကဲပါဗျာဟိုကျွန်တော်ဆိုလိုတာကလေဘာဖြစ်လုံထက်မှာကြတော့လေရင်းနေနေရှိတဲ့အခါကျတော့အလုပ်လဲတွင်းနေစစ်စစ်လုံးလုံးလဲဖြစ်တာပေါ့နော်ဟိုအားအကြောင်းမလို့မမမျိုးကပန်းချီတို့လေကျွန်တော်နဲ့ရင်းရင်းနှီးနှီးလေးနေဖို့ကြောင်းဟိုပြောပြလို့များချနိုင်မလားလို့အမလေးမောင်လေးရေအလုံးလို့တာပဲဒီလောက်ရင်းနှီးစရာလိုလို့လားဟုတ်ပါဘူးဟိုဟဲ့ဟယ်လိုဆူဆူပြန်နေလားအော်ဆူနေလားရောက်နေတယ်လာအချစ်မလားဝင်းနေလေချင်းမရှိရဲ့
ားနေရပေါ့အခုကြီးတိုင်းတော့သိတယ်အလုပ်တွေရှောက်ပြီးတော့မတတ်ဘူးအဲ့ဒါဆိုတော့အခုကံတော့လာပဲနေဒီကောက်ကနေတော့ရအောင်လုပ်ရတာဟုတ်တော့မိုးရလည်းအများကြီးပဲ။ညာနေဆိုတော့ဘက်ကိုပို့လိုက်လေ။ဟိုဘုတ်လည်းမဲတော့မပါသေးနဲ့နော်။ဟုတ်တယ်လေ။မတ်မျိုးရှောင်ထားရမလား။ဟုတ်တယ်လား။ကျွန်တော်တို့ရှင်ပါလေဘုတ်လည်းလည်းမပါပါဘူးဗျာ။ကိုဖြူလုံးလို့မတ်မျိုးတို့ကော်ဖီတောက်နေကျွန်တော်တို့ကန်တီးလိုက်ခဲ့လို့ရပါတယ်။ဟုတ်ကဲ့ကျေးဇူး။အော်ကိုနီလိုက်။ဟိုကန်တီးသွားရင်မောင်လေးချမ်းမြေရောခေါ်လို့ရမလား။ရပါတယ်ဗျာကျွန်တော်အားလုံးပြောတာပါဆန္ဒရှင်လိုက်ခဲ့လို့ရပါတယ်။နေပါသေးတာနေပါသေးဘူးကျွန်တော်မလိုက်တော့ပါဘူး။ဟိုမမတို့ပဲသွားလိုက်ရပါနော်။ဟာတော်ပါ ကိုမဟာမကြီးရှုနေပါပြီ။ဟဲ့။နို့ငါမေးရအောင်မေး။နို့လေကိုရဲ့အိမ်ကဘက်ကိုရွေးချယ်မယ်ဆိုလို့ရှင်လူယောက်ျားမျိုးရွေးချယ်ကြမှာလေ။အဲ့အချိန်ကျမှသိမှာပေါ့။ဒါပေမဲ့လေကိုကူးစာရှင်မှန်လို့ရှင်တော့ဘယ်လိုလူမျိုးဖြစ်ဖြစ်လက်ခံရမှာပဲ။မဟုတ်သေးဘူး။ကတော်ကြီးဖြစ်ပါအောင်။ငါဆိုရင်တော့ငါ့လေအရင်ချစ်တဲ့ယောက်ျားမျိုးဖြစ်ရမယ်။မလုံလောက်သေးဘူးလေအဲ့ဒါနဲ့။ကဲရူးရူးဖြေကြည့်။ငါ့ကိုအရင်အလိုလိုက်တဲ့လူကိုရင်းချက်ကောင်းပါ့။ဟဲ့ဒီလောက်ပဲလား။ဟဲ့အဲ့ဒါရင်းချက်ရလေ။ဟုတ်တယ်လေ။ဟဲ့အဲ့လောက်နဲ့မပြည့်စုံသေးဘူးလေ။ကဲအဲ့ဆိုရင်နေပြောပါအောင်။နော်ဒီရတာနဲ့တော့ညောက်ပွေးနေတယ်ဟဲ့နင်တို့ကလည်းနင်တို့လူရွေးမှမှဆိုလို့ငါကောင်းစေချင်လို့ပြောပြမယ်ဟောဟုတ်ပါပြီဟုတ်ပါပြီကဲပြောပြောပြောအေးမပြောပြမယ်နင်တို့သေချာနားဟောနော်နံပါတ်1ကိုယ့်ရဲ့အနွန်နာကိုခံတတ်တဲ့လူမျိုးဖြစ်ရမယ်နံပါတ်2ကိုကပြောစရာမလိုဘဲနဲ့အလိုက်သိနေရတဲ့လူမျိုးဖြစ်ရမယ်နံပါတ်3ကိုတယောက်တည်းဟုတ်ပဲတသက်လုံးချစ်သွားနိုင်တဲ့လူမျိုးဖြစ်ရမယ်နံပါတ်4ကိုတခုံးဆိုတခုံးပဲအဲ့လိုမျိုးပြီးရမဲ့လူမျိုးဖြစ်ရမယ်။နံပါတ်5ကိုယ့်ရဲ့အရေးအခြေကိုအမြဲတမ်းစောင့်ကြည့်နေရတဲ့လူမျိုးဖြစ်ရမယ်။ဟဲ့။ညာမများလုံးလား။ဟဲ့ဒါအနှစ်ချုပ်ပဲရှိသေးရဲ့အသေးစိတ်တွေကြံသေးရဲ့နော်။ဒီကောင်ဒီကောင်ဒီကောင်အဲ့လိုစံကြီးစံကြီးနေနေလိုက်ပြီးတော့မရခင်ရော။အဲ့ဒီကောင်ကနေဖပြောလုံးဝင်လိုက်တော့ဘုံကချက်စားပါ့။ဟုတ်လား။ညာမပြောလုံးဝင်ဖက်နေလိုက်တော့လို့ပြောတာ။သူကအဲ့လိုလမ်းကြောင်းမျိုးဖြစ်အောင်ထွင်နေတာ။ထွင်နေတာ။ဟုတ်လား။ဟဲ့မဟုတ်ပါဘူးခဲ။ဒီမှာငါလေလူမှန်းသိတဲ့စအရွယ်တွေကအပြိုအိဖွားနဲ့တက်တက်လုံးအယိုးထုံမယ်ဆိုပြီးတော့ဘယ်တော့မှလည်းမစဉ်းစားဘူးစဉ်းလဲစဉ်းစားမှမဟုတ်ဘူးငါယောက်ျားယူမှာအဲ့ဒါဆိုလို့ရှိရင်ငင်ကဆွဆွပြောတဲ့အချက်လက်တွေနဲ့ကန့်ညီရဲ့ယောက်ျားမျိုးကငင်ကယူမှာပေါ့အေးပေါ့ဟဲ့အဲ့လိုယောက်ျားမျိုးရောတွေ့နိုင်မှာမလားဟဲ့အမလေးခါချနေရတယ်ဟဲ့တိလားနော်ထားဒီမှာဟဲ့ကိုညီလိုက်ဆိုလို့ရှင်လေငါကော်ဖီတောက်ချိန်ဆိုကော်ဖီမုံမပါနေရမှာနော်ပြီးလို့ရှင်မုံကလည်းငါစိုက်တက်တဲ့လေငါမျိုးဖြစ်နေရမှာပြီးတော့အဲ့မုံကလည်းအရန်ကိုဈေးကြီးနေရမှာအဲ့ဒါတော့နော်နေတိုင်းမပြတ်မကွက်လာပုတ်ပြီးမှရမှာဟိုပြီးလို့ရှင်လေကိုညီလိုက်ငါ့ကိုပေးတဲ့ပစ္စည်းဘယ်လောက်ထိတန်မှုကြီးရဲ့ဆိုတော့နင်တို့လည်းသိရဲ့မလားဟဲ့တချို့ပစ္စည်းရဲ့ဆိုလို့ရှင်လေဒီမှာငါဘယ်သူမှသုံးမှုကြတာမဟုတ်ဘူးနင်တို့ကငါပြတ်မှတွေ့ကြတာမလားဟမ်နင်ကလည်းငါတို့အဲ့လိုမနေပါနဲ့你拿不包的我不要别了吧哎呦嘿姑娘来你那我不要一起你呢比送你路要骗你了爸呢他说不行你啊姑娘来你来比了没学吧 OK 对吗ตุ๊ถัดตาเลยอัญญาไอ้หลาวมาง้าบ่มาเลยจิตตาค้องขับไปยื้อไล่อยู่มั้ยเนาะแต่ดูจาแห่โหแชมป์นี่ส่วนหนูนี่ติดอ่ะมะง้าโหนี่ตะเชิงลงถ่ายจิง้าหน้าโหไล่ไปกัดนี่แล้วล่ะเว้ยเออคราวนี้จ่ายเลยก็กูยังชั่วยังมาไม่คือเพียอ่ะยังเอาใส่ติดตาเลยเออตะตอมหมดเลยကိုရတိလေတောင်းဖို့လေဟောနင်းလည်းပါဘူးလို့လေဒီနှလုံးလက်တိကိုပြောဒီမှာအရင်ကပန်းပြီးတော့ဒီတိကိုသတ်ခဲ့နေတယ်ဒီမှာမနေတာတောင်းတယ်ဒီမှာလုံးဝမနေသင့်ဘူးဟာအဟဲ့ဘယ်လိုလဲအဲ့ဒါလေမနာလို့အားကျဖြစ်နေတာဟဲ့နေရာကိုငါပြောတာဆက်ပြီးမှထောက်မယ်အော်အေးအေး
ပြောပေါ့မင်းစိတ်ထဲမှာပေါ့ကွာပညာရှင်တော့ငယ်ကြီးချမ်းပြေမင်းနဲ့သရာတို့ရဲ့ဖူးစာရေစက်ကတော့စမ်းတယ်ကွာ။မင်းကလည်းဘာရေစက်တွေရှောက်ပြောနေရလဲ။ငါတို့နှစ်ယောက်ကပြဘာမှဖြစ်သေးပဲနဲ့မင်းကလည်းဘာမှမဖြစ်သေးဘူးဆိုပြမင်းရဲ့ဇကောင်းကိုထိပြီးသွားပြီလေ။မင်းကအဲ့ဒီကိစ္စကိုခဏခဏမပြောကြစမ်းပါနဲ့ကွာ။မင်းတို့ကလည်းအဲ့ဒါမင်းကလေးတို့လည်းမကောင်းဘူး။ငါတို့လည်းမကောင်းဘူးကွာ။အဲ့ဒါမတော်တဆတက်တက်ဆန်ဆန်ဖြစ်သွားတာပါကွာ။မင်းတို့ကောင်းတယ်လည်းကွာ။ဒါပဲပြောနေ။အေးလေအားကြောင့်လည်းငါဖူးစာလို့ပြောတာကွာ။ကောင်းစမ်းပါကွာ။ဟိုမြားနဲ့မှာလူများဇုံတွဲကြီးကြတော့ तू อ่ะအသေးနှလုံးမြားနဲ့ဖြစ်တယ်ဟုတ်တယ်ဒီကောင်နေဇုံတွဲကြတော့မြားနဲ့မဖြစ်ဘဲနဲ့ဝလုံးကြီးနဲ့ဟဲ့ကွာကဲတော်ကြောက်ပါတော့ကွာထောက်မှန်ပါလေကွာမပြောကြပါနဲ့မင်းတို့ကလည်းခင်ဗျာအေးအောင်မင်းဘာမှအော်ကြီးစရာလုံးနေစရာအကြောင်းမရှိဘူးငါဖြစ်နေကြတာပါဝဲလေအခုငါတို့၄ယောက်ကအဲ့ရထဲမှာသူတို့၄ယောက်အကြောင်းပြောနေမယ်အဲ့သူတို့တွေရောငါတို့အကြောင်းပြောမနေနိုင်ဘူးလို့မင်းထင်လားဩစိတ်ကူးတယ်ရေနေမြန်မီထော်ကြီးရယ်လောက်ကြပါအောင်ရောင်ရေလောက်ကြပါအောင်ဟာစိတ်ကူးရင်တော့ထော်ကြီးတယောက်တည်းမဟုတ်ဘူးငါတို့လည်းပါတယ်ဟာကျော်ပါကျော်ပါတို့လည်းဆိုတော့သူတို့လေးယောက်ကစိတ်ကူးရင်မယ်ဆိုရင်စိတ်ကူးရင်ကြည့်ကြပါလေတယောက်တစ်မျိုးစီမိုက်ကြမင်းမသိရဲ့မင်းနဲ့စိုက်လူကိုက်လူကိုအခုလေးတော်ကြီးဟောလာရောင်ဒါတော့ကိုစိုက်တဲ့ကိုပေါ့အဲမင်းတော့မင်းတော့မင်းလိုပဲနှကောက်ကြည့်ကြည့်တဲ့ဟောကပါလေလေငါတော့အနစ်နာခံနိုင်ပါတယ်တရားနဲ့ဂျီနူဘုရုရဲ့နှစ်ယောက်စလုံးစုံလည်းဖြစ်ပါတယ်ကွာဟာမရဲနေတယ်ကွာမရဲနေတယ်ကွာဒီကမရဲနေတယ်ကွာနှစ်ယောက်ဒီကောင်တိကွာဒီကောင်တိပါလေမင်းအမှန်တိုင်းဝင်ကန်လားငါတို့လူမျိုးစိတ်ကူးရင်သလိုမင်းလည်းအဲ့လေးယောက်တည်းတယောက်ကိုစိတ်ကူးရင်နေပါလားအမှန်တိုင်းပြောမင်းတို့ကလည်းကွာငါလည်းယောက်ကြပဲကွာမင်းကလေးလာလာမြင်ငါလည်းရှင်းခုရင်တော့လာလာရင်းလို့လို့ပဲပွပွလေးလေးဝင်ခံရရင်အကြည့်လေးယောက်ထဲမှာယူသားပြီးချစ်စရာကောင်းနဲ့တနာအောင်ချိုက်အဲဘောကြီးဘောကြီးငါဂျီနူအာဒါဆိုပြီးကဂျီနူပေါ့ဂျီနူပေါ့မဟုတ်လေအဲ့တော့မလုံးနဲ့လေကွာမင်းကလေဒီကောင်ကဂျီနူကိုပယ်လိုက်ပြီဆိုရင်ငါတို့လည်းရွေးချက်ပိုင်ကိုရှိတာပဲဘာလို့ငါတို့ရွေးရင်ဂျီနူကိုရွေးမှာပေါ့မင်းတို့ပို့ထားတယ်လေဟုတ်လားမင်းတို့ငါလည်းရွေးမှာပေါ့မင်းတို့တို့မင်းတို့ရွေးလာပြီးသားလေကွာဂျီနူမဟုတ်လေဒါသဘောပဲရှိသေးတယ်စိတ်ကူးရင်တာလေဘာလို့ငါတို့ဆိုလဲဂျီနူကိုတော့ပို့ရနေကုန်မှန်းတော့ငါဂျီနူကိုချစ်မှာရတယ်မဆိုင်ဘူးချစ်ချစ်ချစ်လိုက်ချစ်လို့ရတယ်ဟုတ်လားကမာလေးရဲ့အခန်းရှိကိုရောက်ပြီဒီချိန်မှာငါတို့လေးယောက်ရဲ့အစွမ်းတက်ပြီးပြအောင်မင်းကလည်းဒီအစီအစဉ်နေသမှာဝါတစ်ပတ်စနေတော့တော့မင်းစမ်းပါဒီနေ့မနေ့စာကိုတရားလုပ်ရဲ့ဇယိတ်နဲ့တောက်ချင်မယ်ငါတိုက်မယ်ငါတိုက်လားအဲ့လိုလည်းမရဘူးအဲ့လိုမရဘူးဟာဟဲ့မင်းကလူမှုတော်တော်ကြာရှည်တတ်ကောင်းမင်းဘာဖြစ်ချင်တာလဲပြောအေးဒီလိုလေကွာဟိုကမာလေးရဲ့အခန်းရှိကိုရောက်ပြီငါတို့တကားခောက်လိုက်အဲ့ဒီကခောက်လိုက်တဲ့အချိန်မှာကောင်မလေးတွေတည်းကငါတို့လေးယောက်နဲ့တော့ဆိုင်တဲ့လူတယောက်ယောက်ထွက်လာလို့ရှိရင်အဲ့ဒီတယောက်ကိုပြောရဲဆိုရဲရှိရမယ်အဲ့လိုပြောရဲဆိုရဲတဲ့လူကိုကြံတဲ့သုံးယောက်ကဂုံပြူကျူလို့ရမယ်โอเคမပါဘူးငါမပါဘူးမရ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 ဘူးဟာဒီစားလားစားတတတတပြောရစီလို့ရတယ်မရှိပါဘူးမရှိဘူးဟာဟုတ်လေမင်းတို့ပြောရစီလို့တကတကတကခောက်တာလေဘာမှမဟုတ်တာမဟုတ်လေမင်းဆိုရတာလေဟာမင်းငါ့လည်းငါ့လည်းခောက်လိုက်တာလေဟမ်ဟာကျွန်တော်လည်းငါ့လည်းတကခောက်လိုက်တာတကခောက်လိုက်တာဟာကြောက်မှောက်ကြတယ်ပြောလိုက်ဝါပြောလိုက်ပြောလိုက်ဆိုတော့အော်ဟိုជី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 နူးရှိလားလို့ဟမ်ជីနူးជីနူးရှိလားလို့อ๋อจีนูฮะใช่ป่ะเอ๊ะบาลุเนี่ยโหมนัสสาซาเนี่ยอ๋อถ้าสมมุติอลุไม่ทวาได้มั้งอืมอ้าวสมมุติเลยกูจนน่ะทวามะล่ะลูกฮะอ๋อโหจนน่ะเตี่ยวอดุดุอลุทวามะล่ะลูกชิโหอะไรเนี่ยไปไม่ได้เหรอเนาะอ๋อฮะคือว่า
没把这小朋友啊，没不要把这这个事儿就给我们。哎，我靠，我真没把面子，俺这把表还弄丢了。没呀没呀，进屋来就多买几多一块，要不然我还没有不留钱花呢。那表这种瓜，我俺这不是才买出来表来着呗？没弄完嘞，怕妈妈没得的。金牛，嗯，你弄么多东西来嘞？多少米啊？我千米啊。嘿，嗯，他那么米啊嘞？都那就都多没来。哎，那多吧？是是是是的，哎，罗阿丽，张皮张啥的，俺那年来来干的呀，天天来没得水路啥的，多好路表来什么还多，哎哎，哦，今年啊没多少队伍的，俺那是没见到面多少没队伍呢，哦，等那边了多少来都没了，还多少没来？ตราอลีโอตราตินเน่ตะนี่ล่ะสรุปตราตินเน่เบร่อตั้วมะเลลูกเอ้ตูอ่ะเมจินนี่ล่ะบ้าด้วยเหรออ๋อตราตินเน่อ่ะนี่เบน้ามาเลยแหละติจินรู้แหละตูอ่ะตะตะลงไม่เปียวพูเอ๊ะบินุกาวนี่งาโอ้โหจิ้นรู้อย่างนี้งาเปียวเย้ดิตีรอมะจ้วยกูบ้าเลยช่างบ่มาไม่ดีอ่ะบินุกาวล่ะรู้มิ้วบ่บ้าเลยสรุปบ่เลยเฮ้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 ยมิโนมิโนจะพาลูกอะไรโอ้ท่านเนี่ยเลยว่าไม่มีอยู่ละป้าเนี่ยเนี่ยคุณมาจ้าหน้าท่านเอามิโนเนี่ยก็อตวยละฮะเนี่ยเลยกว่าพยายามนะเว้ยดีท่านก็มาท่านได้อตวยพี่อ่ะมาล่ะบาเซนรู้เลยพี่อ่ะแหละงาก็จะท่านรู้อย่างละเว้ยตาคุมไม่ห่าเอ้ยไม่ดีป่าวกว่ามิโนกองเนี่ยแหละฮะယောက်จ้าเลยดิดีโลเนี่ยโหยောက်ลาพี่มาดีโลไอ้นี่เนี่ยไม่ท่านเนี่ยสอดาตะบ้าไม่อยากเนาะคงสุราไดหมดเลยกว่ามิ้นโหลได้ไทยอยู่มาคงลุดิอายุตั้วไทยมาล่ะอ่าเดี๋ยวงารู้ว่าไอ้โหลเฉิงเปียวเนี่ยลุดิไม่ลุดูเนี่ยบาเลยต้วยช้องขึ้นน่ะฮะลุงเนี่ยแหละอนาคตไม่กวยอูว้าป้าแกไอ้โหลมิ้นโหลบาลุขึ้นน่ะแหละฮะไทยแม่ไทยเนาะใส่มาไทยแม่เลยต๊อกแม่เลยกว่ามิ้นโหลอ่ะแหละด่าเว้ยดีใจซะหมองกว่าพี่น้องมาใส่ไทยเบ้เชิดไทยได้ยะเลยพี่รู้ชินเลยมิ้นโหลอ่ะอัตตะไม่ชูดันน่ะต๊อกอูมาดูเจ้าต้วยแยกใส่เลยมิ้นคงมาไทยเปียวดูยอมได้เลยกว่าเนี่ยเนี่ยที่ไล่ล่ะพี่มาไม่เนี่ยดีล่ะกว่าตะตมาอถิ่นเตยอ่ะล่ะอ่ะถิ่นเตยดาหมอบูกูอ่ะไม่โฉิดตาตะตมาตาบ่ถิ่นเนาะอ๋อกูก้าได้หนองยောက်นี่พี่กว่าไม่ถิ่นโลยามล่ะมาออกไล่มาเนาะฮะเตะอะสุบาผิดโลมินดีเนี่ยที่ไล่ล่ะดีแหละชิอีซี้สกาเปาะมาผิดโลบ่อ๋อเตะเอ้ยอีซี้สกาเปาะจนเราพยาบ้องมาบ่แกบ่กว่าตุ๊ยาได้จ้างให้ชอบเนาะนะชิตมาบ่ถิ่นเนาะตมะสมเปียอกุญีเป้นอขวัญยังอยู่มาจูดันเนี่ยชิเจซูตมะไซเน่เปียซะเฮ้ยมองกันเหรอเฮ้ยจ๋าไว้ก่อนดาไปก่อนว่าต้องๆๆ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 
谁又要给他撇大子了？给，好比你阿叔来面来着，俺是要爸妈们尿脸的了。哎呀，哎别用俺面目来的了。人家来面目来呗，弄不灵的。俺那马路过不灵，搬进路了，拉比着一人年纪大的瓜，没人来。啊！俺弟陪我们在俺骗人家家比过，不过俺天天待没。嘿，地带是路线咯，进路俺弟陪他们去找没。没嘛，找文西人咯呀。好的，马路嘛来找文西的。嗯，人家说的没有来外面表家过。哦，到外面找我表达的。哦，人家来这表达吧，没说干嘛，给你面子啊，留在了没？到没到没到来。
င်းလေးတွေလေကျွန်တော်သေချာမရှင်းဖြစ်တယ်လို့ကျွန်တော်အလုပ်လေးခဏတော့လုပ်ရအောင်နော်။ဟုတ်ကဲ့ဒီလိုအလုပ်ရှိတယ်ဆိုရင်လုပ်ပါ။ကိုပြန်လိုက်ပါမယ်။ကိုချမ်းမေခွင့်ပြုပါအောင်လေ။ဟုတ်ကဲ့ပါမယ်။ကျေးဇူးတင်ပါတယ်။ကိုချမ်းမေရှင်းပါလို့တာလေ။ကျွန်တော်မရှင်းတဲ့စီးရင်ပြရလေ။ဒီမှာဒီစီးရင်ကကျွန်မရှင်းကိုရှင်းပြပြီးသားလေ။ဘာလဲ။ကျွန်မစိတ်နှောက်ရှက်ပြရှင်းတမင်သက်လောက်တာလားလား။မဟုတ်ပါဘူးမကြည့်လို့ရဲ။ဟိုကျွန်တော်ကလေအလုပ်ချိန်မှာဆိုလို့ရှင်အလုပ်သေးကိုပဲအာရုံစိုက်ထားလို့ပါ။อ๋อแล้วสู้จม้าอโปลุบนี่ลุบเนี่ยลูกชิ้นอ่ะเปลืองใช่ป่ะไม่เข้าป่าวอย่าแกแม่จิหนูเจ้าก็อธิมไม่รู้อย่างลูกเจ้าติดกันในเคสนี้แม่จิหนูเนเน่ชิ้นป่ะแม่บ่มาชิ้นป่ะจ้ะบ่รู้ไม่รู้แม่จิหนูคุณน่ะทับตัวได้ตัวเจ้าเจ้าติดกันในเคสนี้สิอันนั้นนี่ชิ้นป่ะจินลูกป่ะฮะอะชิ้นน่ะบ่สั่นลูกแหละจิหนูบ่รู้จะเอาออนยาละมาตัวนี้ไม่สั่นในเคสนี้วินช่องเนี่ยอูถูกต้องแล้วจ้ะเนี่ยมากูนี่แลจินหนูสิอ่ะเพียตะคู่อย่างกูส่องเนี่ยသူတို့ချင်းချင်းအဲ့လောက်ပတ်သက်တယ်။ဟုတ်ပါတယ်ကျွန်တော်သိပါတယ်။ဒါပေမဲ့အဲ့ဒီလူအကြောင်းလည်းကျွန်တော်သိထားတဲ့ကိစ္စလေးတွေရှိတယ်။အဲ့ဒါကျွန်တော်သူ့ကိုရှင်းပြချင်လို့ပြောလို့ရတယ်။အဲ့ဒါမင်းလည်းမဆက်ဘူး။ခေါ်ပါလိုက်ဆရာ။လာသမား။ခေါ်ပါလိုက်ပါ။ကချင်လူရဲ့စစ်ချုံကလည်းနော်။စစ်ချုံကလည်းနော်။ဒီလိုပဲစဉ်းစားကြည့်လေဟာ။သူ့လိုလူမျိုးငါ့ကိုအဲ့လိုအလုပ်တွေလုပ်เสียရတာ။ဟိုအဲ့ဒါတော့ဟာဟိုသူကအခုအလုပ်တင်ဆိုတော့လေဟိုတကယ်မရှင်းလို့မေးတာများလား။မဟုတ်ဘူး။ငါတို့တည်းရှာရှင်းပြပြီးသွားပြီအဲ့ဒါလေငါ့ကိုတမင်သက်လိုက်ပြီးနှောက်ရက်ပြီးငါသိတယ်နင်းပါဦးနင်းနဲ့ကိုညီနိုင်ကြမှာ तू ကဝင်ပြီးနှောက်ရက်နေရလား तू နင်းကြိုက်နေလို့လားအေးအဲ့လိုပဲဖြစ်မှာပေါ့ဟဲ့ဟဲ့ तू ဘာကရိုးသမားဖြစ်နေရောမဖြစ်နိုင်ဘူးနော်အဲ့ဒီလူကငါနဲ့ပတ်သက်လို့ရှင် तू ဘာကလုံးဝရှူသားမှာမဟုတ်ဘူးငါကိုညီလိုင်တော့ပါသွားမှာ तू တော်တော်ဆိုးရင်ငုံချရတယ်ဟာပြီးပို့လေนูเนี่ยก็อึดตู่ด้วยลงนี่ล่ะสรุปกูช้ําเนี่ยจังงาวได้ปูไปแล้วตีกันน่ะบ่เนาะตีเด้ตีเด้งาเลยยับจ้าเล็กจ้ะงาน่ะกัดลาไปซะแล้วงาออโต้ตีด่ะเนาะไอ้ช้ําเนี่ยสวยดิฉันหล่นล่ะรู้สิงาจ้าตีซิတင်နေမို့တက်လာတာလို့ပြောတယ်။ရှင်ကကုမ္ပဏီမှာလုံလုံနေရလေ။တင်နေနဲ့ဘာဆိုင်လို့လဲ။ဟာခမရလည်းကကုမ္ပဏီမှာလုံနေသူပေါ့တင်နေမတက်ရတော့ဘူးလား။ဒါရန်ကုန်အထာ။ဘာပြောနေရလဲ။ဟုတ်တယ်လေ။ရန်ကုန်မှာနေတဲ့လူတွေကဟုတ်ဟုတ်မဟုတ်ဟုတ်တင်နေတစ်ခုခုတက်နေရမှာ။အားကြောင့်မို့ရန်ကုန်အထာလို့ပြောတာ။ရှင်ကျမအဲ့လိုမပြောပါနဲ့နော်။ကျမကလေကျမဘွားတဲ့အတိုးရှိမဲ့တင်နေရောတက်နေရ။ဟာဆွာလိုက်လား။အခုလိုကြောက်လဲရန်တွေ့တာမြန်းနေနော်။ကောင်းပါ යි ။ตุ๊ยไอ้ตีก่อนมั้ยเนาะลูกชิ้นนี่เอากัดเนี่ยมาจ้าเว้ยนี่อ่ะไม่ตีอูเลยไม่จ้าสู้เลยเปาะเนาะแทกกัดเลยได้ชิ่ไม่ผิดเนี่ยแหละปองให้ขึ้นมาหนูเองชื่อเหรอเนาะแกชิ้นนี้ก็พาลาหลุดตาเลยเปาะโหจนว่าเลยตะดาตะๆตะแหนเนี่ยเลยตีเสร็จแล้วอนาคตเนี่ยตาลิไล่ล่ะอากันนี่ช้องนี่ล่ะยูยูถั่วตัวตาตีอ่ะเลยอเมียนตัดล่ะหิยูยูอ่ะนี่หนูแอดแต่ซองดิป้อเว้ยเนี่ยอะคุเปลี่ยนล่ะย่อมาแกชิ้นเปลี่ยนเนาะฮะตะดาကိုစီကိုလိုက်လေတဲ့ဧည့်သည်ကိုဧဝကြီးလိုက်လား။ဟိုမကြိနိုင်ပါဘူး။အော်ရွေးပြောနေတာဗျခင်ဗျားလည်းဒါလေးတော့မသိဘူးလား။မသိဘူး။ရွရွလာလာ။ပေါ်ပြီ။ဟေး तू ကဒီလိုပါလာလို့လား။လာလေရဲ့။ဟာဒီလိုနေရာမျိုး तू ကလာလေ။မသိပါဘူးပဲ။ตุ๊ม่าเหรอดิอยากพูดจริงๆเลยว่าเปล่าตัวอ่ะมาตะล่ะเนบาดีเสียชุบเลยสอเปล่าซะมาฮะงาบาเสียชุบออกมาเลยเนี่ยตะမျိုးเฮ้งาตะမျိုးหมดงาบาตะမျိုးขึ้นเนี่ยเนาะเอกานะก็วะลงกิซาแฮปปี้ตัวนี้ดูดิเนี่ยนะမဲသားမြေကိုနော်ဂျင်းနူပါဆောင်လက်ရလာမှာပါပြီးတော့ဒီကြောက်စုံဆက်နော်ပြီးတော့ဒီကောင်ပေါ့ငားငရန်သွားကြနော်အဲ့ဒါရဲ့ထမင်းနှလုံးနော်နောက်ထပ်ပါမအောင်
อ๋อมาบ่าวคุณน่ะกูนี่ไลน์มาเนี่ยปี้ส่งไปบ่าวไปนี่ว่าเลยตอมล่ะอ๋อจีนูไม่ตอดอ่ะไม่ตอดอ่ะผู้สู้กูตื่นไปมาบ่อ๋อนี่ว่าสิตอหาจีนูไม่ตอดอ่ะกูอ่ะจีนูอ้านน่ะโหตะแกซอยินดีโลเฉิงมิ้วมาเลยบลูเลยไปเลยนะสออารมณ์ปี้ส่งป่าวอ๋อจีนูอ้านน่ะวะเนี่ยตั้งแต่เนเน่บ้าๆตอดอยู่อ่ะบ่าวคุณอยู่เลยบ่จีนูตื่นไหนอ่ะจีนูเลย ไม่บาลบาลเลยอ๋อจีนูเหรอดีแค่ไหนมาบ่ดูมาได้สิอ๋อบ่าวจีนูอะไรมึงเล่นเนาะฮ่าจีนูเหรอกูแต่มูนี่แหละส่งไปจีนูอ่ะจีนูเนาะซอรี่แม่เปียจนเอเดรียนเนี่ยเชิญท่านให้อคันทีมพี่รอเลยตะกาวเอาเพิ่นแล้วมีล่ะอคันพาซอรี่เปียซอรี่บ่าวเว้ยกูเช่นเนี่ยเชิญเจนน้องมาไลน์อ๋อเฮาเด้กูจนเอเมียน้องมา พ่อเดี๋ยวผมจะเอาเอเดรียนลาแม่เพื่อนน้องกูเลยอาจจะเพื่อนน้องมึงรู้อ้าวจะมาทำไมเนาะจะเอาเราตอนนั้นเลยมูชิบาเลยเปล่าถ้าเปลี่ยนเพื่อนไม่กี่สัปดาห์มั้งหูด่าเชื่อใจมาเลยอ๋อแต่เนี่ยเชื่อที่มาเรียนเนี่ยเชื่อมาเลยดูเนี่ยมาเชื่อไม่ถ้าเอาอาจจะจะมีแต่หน้าเปลี่ยนไรด่าแต่แกอ่ะจีนูรู้กูมีอะไรสาธิตตัวแกเลยอ่ะจะเอาน้องกันนี่น้องยองขันไม่ได้ไรแกล่ะพ่อเป็นหนูเลย พ่อพี่เลยสิโร่จะนอนยินยินได้ก็ล้มว่าไม่เต็งกันรู้ไว้อะไรจะเอาจีนิวเซ็มชาเนี่ยจะนอนก็ยินได้ไรแกอ๋อท้าสู้ฉันนั่งอ่านแม่ร้องอ่ะบอกจะมาเอาเที่ยงตีต่อมาพ่อพี่เที่ยงตีอ่ะมาเลยจีนิวเอ๋ยแต่เรื่องเที่ยงเจ้าของเที่ยงมาตีบุษย์เองพี่จะทำไปเลยทำไมไม่คลี่เที่ยงอันนี้เนี่ย ที่แทบบูบิเซนเจนไหนแม้ส่วนน้องบูบิอันนี้แกน่าบ่นโอเคป่ะจะมาเซนเจนมาไหมเข้ามาเลย เดี๋ยวเนี่ยเราเลยใจแล้วบอกกันแม่ดีกว่าสติยาอ๋อเนี่ยตุ๊กจะมีส่งนั่นทานหรือเปล่าฮะงาส่งนั่นน่ะไม่เข้าเปล่าเฮ้โอ้อพยพมาเต็มเต็มอยู่เตียงนะตัวส่งนั่นท่าละงาตัวนี้เสียตียาละอืมบอกไอ้อพยพมาเต็มเต็มอยู่อ่ะกูจะมีใจนี่รู้ละเอาไปอ่ะเชียร์ไปเฮ้เพราะน้องจริงจังอืมอพยพนี่อ่ะเหรอที่เราไปเฮ้เชียร์ชีรัวจ้าเหรอโหยดีอยู่เนี่ย อาเชงมีชีวิตจะมาเลยยายาสวยอยู่จ้าเหรอเออคุณนายมีเบี้ยวตัวอ่ะอาตียายาเชงยังสุดหลังนี่บอกไอ้ตัวนะอืมเข้าเลยอืมอาบุญจ้าโอ้อาพี่อี้เดี๋ยวช่วยพี่อะไรช่วยยี่ช่วยงั้นมาบ้าอู้บ่มาบ้าอู้บ้าอู้บ้าอู้งั้นเอาบ้ามือก่อนเอามาบ้าสาดสาดอาบุญจ้าสาดแต่ตอนเช้าบอกเลยนุ่งเหมือนเบี้ยวเนี่ยนะมาเบี้ยวเนี่ยพี่อยากวางเลยไอ้สับเบี้ยวสับเบี้ยวกูใช้มีรู้เลยไปใส่มือเลยเนี่ยลิ้นที่เช้ามาเลย ก็มีลงเงินได้คุณลองดาวทางทางวิทยาติดละฮะอืมนั่นน่ะแล้วเป็นยังไงอ่ะไอ้หนังตีเออรู้สึกเหมือนเราสวนทางพี่หมาบอกเห็นเนี่ยแหละอืมจริงหรือไม่รู้อะไรนี่เอาไปมาเลยจงจ้าจงจ้าสิเรื่องนี้นั่นไม่เป็นอะไรเปล่าตีละเกิดอะไรขึ้นหรอเนี่ยเปล่าเดียร์เลยจ้ามาสิจ้าลูกยานุฮึงแล้วบอกจ้ามาเลยอ๋อ ยินดีไล่ลูกซาซาอย่าอย่าเปี้ยส่งในลุงอยู่อะไรนี่เอาเสียงวันซาเลยอ๋อเอาสบอยู่ช้อลูกเปียวเลยอย่าเลยมูจ้ามีอะไรนี่เอาไล่กันดีเลยสิโร่จ้าแม่สุนีจ้าเราดีลูกอะไรเปียวเราอะฮะไอ้คนเดียวน้องไอ้กูตกใจว่ะลิไอ้หนูอยู่ช่วยยากแค่แต่อยากจ้าเนี่ยจะแก้ในแต่เส้นเงินซาแค่อะไรฮะเฮ้ยจ้าอะไรไอ้เงาเส้นยังไหลดีละนี่ไอ้ลูกเปียวส่งนี่ทำไมแต่ปงเนี่ยนี่แต่ตัดลงจากจ้าอย่ามาพูด มาบ่เลยฮะเฮ้ยทำแม่ไอ้กูชั่นยานี่ปลาเลี้ยวมาตีนตีละอ๋อแต่ฮะคนนี้อะไรเต้นเอาทำยังไงเฮ้ยโอ้ตู้สอบพาพาเปล่าเลยอ๋ออ๋อตู้เต้นนั้นดำหรืออะไรโอ้แต่เราทำไม่ยังอ๋อแต่ผมว่าอะไรเฮ้ยตู้จะเต้นอะไรจะเต้นเอาแต่ฉันรู้มาพิสูจน์กันนะพี่หมาบอลเนี่ยอืมอ่ะเนี่ยพี่จะนำให้
Oh, yeah. I said, yeah. ไอ้ปั้นจีนอยู่ด้วยมาอจีเย็นนี่ท่าฟ้าหลังนี่จะมาลบออกดีกว่าไอ้โมชั่นนี่ซูแล้วก็มาลงไม่จีนน่ะกูจีนได้เลยเปล่าอะล่ะเปล่าเนี่ยไม่เกษาหมดอ่ะเราบ่รู้เปียเปียกูหลุดเลยจะซ่าเลยตีด่าเลยเปียบ่รู้สึกกูเป็นมาขันนี่ล่ะอะกูชิ้นเสียจริงกูชิ้นได้อยู่จ้ะขนาดไหนวะ ตัวเนี่ยเอากะกองนี้ตะคู่เด้มาอตูๆอลุ้งเลยจ้ะดีเฉยมาดีกองตะคู่ๆผิดตัวเลยงาแลฉับไปโหลเย็บหมี่ตัวเลยดีกองโอ้อกั่วฉะซีซั่นนี้มากองๆซุ้มมาเลยกองนี่โลแล้วเฉยจองโจดัวรอซวยไปได้ อารมณ์ดอมแล้วสรุปเช่นต้อมแม่ลีมาอืมมาเดี๋ยวสิจะอารมณ์ตับปุ๊บป่าวหนองนี้ด้วยอาจารย์มาจิไลแซมอ๋อโหดิเว้ยโอ้อามุนี่แหละลูกตัวชาจิไลป่าวอ๋ออาม่าเลยจนเราเนี่ยล่ะเลยสรุปว่าตีช็อตตัดตาวฉันเราตีบาเลย ถ้าต้องสักคนเป็นเนี่ยน้องโซบอลเนี่ยจีดูเนี่ยไอ้ยันเอาด่าเลยมึงล่ะพวกน้องเดือดทำไมพวกปงเซนลี่ตีชาจิไม่ปากกูหรอกอ๋อมาเลยมึงอะพวกคริมเล่าท่าเลยเอากระเป๋ามึงดูอัตลีเดินเล่าท่าเลยทำไมลิมึงอย่าเว้ยหรอเว้ยพวกปงเซนลี่ดูจิตีชาจิมันเต้พวกลี่เต้พวกลี่อะมันเนี่ยยาวชาวเลยล่ะมังดียาเลยอะมังลี่เจ้าเทสามันนะ อ่ามาเลยถ้าเราบุหรี่ใหญ่เจ้าเราได้ซาลูชินช่องนี่สู้กูมาโอ้ช่องมันเลยจะช่องไอ้เจ้าเราบุหรี่เนี่ยกูพิลล์กูยิ้มไปมองช้ามีอะไรกัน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 อ
ไม่เอาเลยบอกเบี้ยวสิจริงบ่เบี้ยวอะก้าวหน้าบ่ลูกฮะมองเลยคอฟฟี่ชื่อตองลูกชื่อชื่อตองมาซูลูกอะมองเลยอย่างเว้ยจ้ะอ๋อล่ะอะสุคุณน่ะเล็ดตัวอะจีมองเลยตัวเว้ยอะบ่ติ๋มบ่ติ๋มเฮ้ยจ้องมองว่างาโกติ๋มแค่เนี่ยมาลุงอาอยากชื่อสอเตียตะคูสอกวดติ๋มเลยฮะมองเลยอะล่ะมองเลยมองเลยจ้ะมามามาเว้ยล่ะเว้ยไล่ไปเลยมองเลยมองเลยจ้ะมามามาเว้ยล่ะเว้ยไล่ไปเลยมองเลยมองเลยจ้ะมาเลยมองเลยจ้ะ
mai solution la tri thar bi sa no aku khit ka le ngpyo bi nyan se ji ni bi so di apyo ya ngpyo long nyan ma le lu sa thu mae so bi do sin sa tha na ka ni ya sa mae ma le ji lu pyo wa da le ka ni ya sa wae da ka ni ya sa wae ma le di ba ma le ma le ka ni ma le di ma le ka ni ka ni ma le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  chot sa mae ma sa ke chot sa mae ma le ko mo ga ko chot sa mae ma le sa bi chot sa mae ကောင်းပါလေသားရေမသားရောကျန်းကျန်းမမရှိရလားကျန်းပါပါလေမမရေတဏ္ဍာမုံမြည်နေတာပဲဟုတ်ဟုတ်လေသားအလုပ်လုပ်မဲဆွဲကုမ္ပဏီမှာသားအလုပ်ဝင်နေပြီလားဝင်နေပြီမမရေအဆင်ပြေရလားသားရေအဆင်ပြေပါလေမမရေထင်ထားတာထက်တော့မပိုးပြီးအဆင်ပြေသေးတယ်သားသူများစီမှာလာခစားအလုပ်လုပ်နေပြီဆိုတော့ဟုတ်မိမိတို့စီကိုတော်တော်နဲ့ပဲပြန်လာလို့ရတော့မလဲနော်ဟောမမေပြန်လာမှာပေါ့ကုမ္ပဏီဆိုမှလည်းနိုင်ရက်တွေပါနေရှိပါတယ်အဲ့ဒီနိုင်ရက်တွေမှာဖွင့်ယူပြီးတော့မမေတို့စီကိုခဏပြန်လာခဲ့ဩဒါဆိုတာမမေတို့စီကိုခဏပဲပြန်လာတော့မှာပေါ့ဘာကွာရောအဖေဘွားအဖေဝင်လာတယ်ဘာလို့လဲနိုင်တော့ကူမရဘူးမင်းကငါတို့စီကိုခဏပဲပြန်လာမယ်ဟုတ်လားဒါဆိုရင်မင်းကမိဘတွေကိုအတိမှမပြုတ်တဲ့သဘောပေါ့ဟဲ့လို့လားဟောဖဖေရလေအတိမပြုတ်ပါလေတားမှပြေးကြည့်မှဒီအဖေမေလေးနှစ်ယောက်ရှိတယ်ဟောတော်လားဟောမင်းကငါတို့ကိုပြေးလည်းမကြည့်ဘူးရက်လည်းမကြည့်ဘူးလှဲ့လည်းမကြည့်တဲ့လူသားမျိုးအဲ့တော့မင်းကအလဲပြန်လာမယ်ဆိုတော့ငါတို့လုံးဝလည်းမခံဘူးငါလုံးဝလည်းမခံဘူးကွာဟာဖဖေရလေဗျာပြန်လာမယ်ဆိုလည်းခွင့်မပြုပြန်ဘူးလားတားကဘာလို့မှမနိုင်ဘူးသိတော့ဟဲ့ကော
ဘာလဲမင်းငါ့ကိုစိတ်မရှိတော့ဟမ်ဟမ်မဟုတ်ပါဘူးဖေဖေကလည်းတဘာလို့ကမှန်းတော့မသိတော့ဘူးလို့ပြောတာပါအေးဘာလို့ကမှန်းမသိတော့ဘူးဆိုရင်မင်းတိတိချာချာနားထောင်မင်းအိမ်အောင်ပြုဖို့ကိစ္စကိုဒီမှာငါအားလုံးစီစဉ်ပြီးပြီဖျားဘလို့ဖေဖေဘာလို့စီစဉ်တာလဲဘလူးနဲ့စီစဉ်တင်ရလဲဘလူးနဲ့လဲဆိုရင်ငါရဲ့မိတ်ဆွေဆက်လေလုံငန်းပိုင်ရှင်ကိုဝန်နမဆင်ဦးတို့ရဲ့သမီးမေသန်းနဲ့ဗျာမေသန်းနဲ့ဟာဘေဘေအထိမဲ့မရှိတာအဲ့ဒီမေသန်းကလေတတို့အရက်ထရဟုတ်ကောဟုတ်ကောဟိုဇုံမွေးလို့ဆိုတဲ့ကောင်နဲ့ညှိနေတာချားလာပြီလေဖေဖေကလည်းအဲ့လိုသူများနဲ့တွေ့ထားတဲ့ဟာကြီးကိုတာယူရမှာလားဖေဖေလည်းအထိမဲ့မရှိတာဟဲ့ကောင်မင်းအရွယ်ရောက်ပြီဘာပဲဖြစ်ဖြစ်မင်းယူရမယ်သိပါတယ်တာအရွယ်ရောက်နေပြီဆိုတော့လေကွက်ကိုတတိထားမိတယ်အဲ့ဒါကြောင့်လေတာရဲ့ဘဝကျင်ဖို့လက်တွဲပဲပေါ့အခုရန်ကုန်မှာအပြည့်အစံတာရှာနေတယ်ဖေဖေအာမောချမ်းကြီးဟမ်မင်းကမိဘချီနဲ့ရေးတာမင်းကလက်နဲ့ဖြတ်တယ်ဟလားဟာမဟုတ်ပါဘူးဖေဖေမှားနေပြီလက်နဲ့ရေးတာကိုခြေောက်နဲ့ဖြတ်တာလေအာအတူတူပဲဟမ်မတော်ဘူးနောက်မင်းတော့လည်းငါမကြားချင်ဘူးမင်းလည်းအိမ်ယူလုံးဝပြန်မလာနဲ့ဒါပဲတော်ပဲမိဘဘာဘာဘာဖုန်းချပါဗျာဟုတ်ကဲ့ဘယ်လိုပြောလိုက်တာလဲဘယ်လိုပြောလိုက်ရမလဲအဲ့ဒီလိုပဲပြောလိုက်တာအခုခမည်းသားကရန်ကုန်မှာမိမရှာတော့မယ်အဲ့ဒါဘယ်လိုလုပ်မလဲပြောအဲ့ဒါဆိုကျွန်တော်လိုက်တော့မှာဖြစ်မှာပေါ့ဟမ်ဘာဖြစ်ရမှာလဲနောက်မိမပေးသားကိုစီစဉ်နေပြီတဲ့ဟမ်မေသန်းနေတယ်မေသန်းအေးမင်းတို့ကစားချင်အဲ့မေသန်းဆိုတာလေခုကောင်တော်မိုးထွေးနဲ့ညှိနေတာအဲ့ဆုံးလေးကြောင့်လည်းပြောပြအောင်မဖြစ်အောင်ပြောပါဦးတကယ်ကိုပုံစံပတ်ဆက်မကောင်းတဲ့ကောင်ကွာဟာမင်းအေရောဘီရောနှစ်ခုလုံးတွဲပြီးဖြစ်နေတာဟာဘုံမောလိုက်တာကွာဟိယပြောပြလေတော်တဲ့ကုမ္ပဏီကပတ်စံတွေဘုံမီအဲ့ကောင်ကချမ်းသာနေတာဟာမင်းကလည်းအဲ့လိုဇိုင်းတာပြက်ပြန်းနေတဲ့ကောင်နဲ့ကွာဖြစ်ထားတဲ့ဟာယူငါနဲ့ပေးသားမယ်တဲ့အတိတ်ပဲမရှိတာငါနားတယ်ကွာဟာဒီကောင်ချီးတော့ဘောချီးတော့ချီးတော့ရောက်ခွေးကြိုက်ခံရတာတော့နားသေးတယ်မင်းအဲ့ဒါမျိုးတော့မြန်မာစကားတွေကိုမဟာမကြီးရှုနိုင်ပါပြီအဲ့ဒါမျိုးတော့ဘာဖြစ်တာလဲဒီလိုပါတလားရေကျွန်တော်လေတရားကိုသိစေချင်တဲ့ကိစ္စတခုကဘလို့မှကြာကြာဖုံးွက်ထားလို့မရတော့လို့ပါဘာများလဲရှင်ဟိုကျွန်မရင်းနေတောင်းလိုက်တာမြင်ပြောပါတရားရင်းနေပဲတုံတာကျွန်တော်ကလေရင်းနေပါခုံနေတာတရားရေဘာဖြစ်ခုံတာလဲကျွန်တော်တရားကိုချစ်လို့နင်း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 ဘာတလားဟာဟိုကျွန်တော်လည်းတရားနဲ့လေအဲ့ဒီလိုက်ထဲမှာအလိုနေတယ်ဆိုလို့နဲ့ဘလို့မှပြောခွင့်မသားလို့ကျွန်တော်တင်တဲ့လေးလာပြီးပြောရတာပါဆိုရွှေရွှေတမင်ဆောင်ပေးရလားမဟုတ်ပါဘူးအဲ့ဒါလေကျွန်တော်ရဲ့ကန်ဆာတာကကောင်းကောင်းအကြည့်လို့သူ့နဲ့သူတက်တက်ဆိုင်ဆိုင်ဖြစ်သွားတာပါဟိုအဲ့ဒါကြောင့်လည်းကျွန်တော်ပြုတ်ဖို့အခွင့်အရေးရသွားတာတရားရဲ့ရှင်ကတဆိုင်မလုံးလုံးလားမလုံးပါဘူးဘာလို့မလုံးရမှာလဲဂျင်းလို့သွားမေးကြည့်လိုက်ဟင်ကျွန်တော်ဂျင်းလို့ဘာပေါ်မေးရမှာရှင်တို့ရဲ့ကိစ္စလေရှင်တို့ပဲသိမှာပေါ့မသိပါဘူးဟိုတရားရဲ့ကျွန်တော်ကိုယ်နဲ့တော့မသိတဲ့ကိစ္စကိုတရားကဘာတွေသိနေရလဲအဲ့ကျွန်မကနာမမေးနဲ့ဟိုမမေးလို့တော့ဘယ်ရမလဲတရားရဲ့ရှင်ကဘာလို့မေးချင်ဟိုဒီလိုဗျာကျွန်တော်ပြောတာနှခမ်းဟမ်နှခမ်းလို့အပေါ်တခမ်းအောက်တခမ်းနှခမ်းရှိတယ်သူအဲ့ဒါကိုမသေးခွေးဘူးဖြစ်နေတာဟိုသူ့စေချာလေးရှင်းပြလိုက်ပါအဲ့ကဲသူပြီးမှဖြစ်မှာအဲတခြားမလဲတခြားမလဲဟောဘာလဲပြောပါရေစားကားလာပြောရဟာမင်းကနားနေတာဒီလိုဟိုအခုကျွန်တော်ဖြစ်နေတဲ့ကိစ္စကလေဂျင်းတို့ကျွန်တော်ကူညီပေးမှရတော့မှာဗျ။အိုးရှာပါလေဂျင်းတို့ဘာကူညီပေးရလဲပြော။ဟိုအရင်တော့ဆိုလို့ရှိရင်လေကျွန်တော်ဘွားမှာဒီရန်ကုန်မြို့ကြီးမှာမဖြစ်ဖြစ်အောင်လာနိုင်မယ်။ပြီးလို့ရှိရင်ကျွန်တော်ဘွားကိုကျွန်တော်ထူထောင်မယ်။ရည်ရွယ်ချက်တရားလေအဲ့လိုပဲရှိခဲ့တာ။အခုကျွန်တော်ဘွားမှာအဲ့တဲ့အရေးကြီးတဲ့ကိစ္စတွေရှိလာပြီဂျင်းတို့ရဲ့။ဘာလဲ။ငွေချေးများအခုညီလိုလို့လာရင်ဟာမောင်ကြီးနိုးရယ်ငွေချေးအခုညီလိုစရာလားဟိုဟုတ်သားပဲဟိုရှင်လက်တစ်ထည့်သားပဲဥစားနော်ငွေချေးမဟုတ်ပါဘူးကြီးနိုးရယ်အခုဟာလေကျွန်တော်ရဲ့နှလုံးသားရေးရာကိစ္စပါနှလုံးသားရေးရာဟုတ်ဟိုမက်မျိုးများလားဟာကြီးနိုးရယ်မက်မျိုးဖြစ်စရာလားကြီးနိုးကလည်းအချင်းချင်းနဲ့ဒုက္ခရောက်မလို့ပါနဲ့ဗျာတောင်းတော့ပါလေဟုတ်အဲ့ဒါဆိုလေရှင်ပြောနေရအစ်ကိုညာလည်းမသိဘူး။ဟိုတတပါရှင်ကျွန်တော်ထက်ညီလိုက်ပြောင်းဖမ်းပါလို့ဟဲ့လားဘာဖြစ်လို့တော့
对嘛，拍完拍完头呢，啊，米家是看。给狗屁弄哎！现在嘞，先不打仗，钱没表明的，工表明的。我真的给啥的，没给表示嘛，表都没讲的。哦，没讲我嘞，没吹不离，金龙工地路走，工地嘛撇嘛包，现在嘞，表嘞什么？地路金龙拍完给啥的苦力了没？对嘛，哎，没讲嘞，没给力嘛，米家嘞。哈，赵宝老师，赵宝老。怎么没加进来？怎么奶奶把俺们三个骗完了？给断了断了，老夫都给断了账。小家里有没有兄弟的啦？小家里呀哩，不生产哪里，不比丈夫高哩呗。那都有表你呀哩，哥哥年龄还有表你呀？哎哩，都来要家的呀呗，都来爸了不？哦，都变，大家都会爸的嘞。大大爷，你好，俺老弟们没玩的了哈。要家里阿老住住别地啦，你娘阿娘，等下见你说别咩？你妈又骗你哩？哎，这你阿不问你你表啥嘛？你这苦苦娘最该你挨。妈，我说一嘛的哈，我阿罗最该看咪咪开咪好包。大妹，这个人奶提多了不哈？我老李奶奶为啥没给人提啊？对啦，你要修嘞修嘞，医嘞医嘞，你不要找妈妈修嘞对啦，你不必得提他的呢，喏。你爸，我不会的。你家王家跟他吵架不？哎，妈妈，这马路那个爸比路来了嘞？不多耶，就到那个那边来了，必须路那边。必须的路，不要去那么跑，我跟你讲，你路是真的挺好的。就到那没人注意你嘞，我比较在意他妈的路你家了。不多嘛，你上次也没去吧？我呀。给，好比好比，俺说爸比马路明天表，明天表。对。接来了呀！我接上跑吧，我把给张西来了，表来掉了。好的，我这边话谁来喂养没？不要钱还不要没？阿姐，阿姐没事吧？表表了。好的，爸爸，我表叔都先来表看没？正好叫到你，不走我嘛，来么？提个明天拿些钱嘛？呵，提了吧？正好得他哦，骗表皮皮说讲哦，多一路一路路，提他比他骗麻烦喏。提吧，他还没有钱没？这马路啊，先有哩。你让那个潘奶奶路么？说出来就毛线。还没说出来吧？那边，我叫他们拍马乌。哎，路阿哥都留在那里，这种别的我们都开吧乌。这种明天哪家老大没啥吧乌呀？我买的先，答应阿姨的小呢。小买的，把你吓着呢，把你吓着呢嘞。都还明天哪家老大不要来打乌？哦，都还这种俺那个潘奶奶路，叫他们拍马乌，俺们拍乌哩。对嘛，先俺让那个潘奶奶好乌，路你也给我拍你啦。哈，我这种头一路潘奶奶吧乌，我在家里表姐是路打来打吧。我不怕人，俺路怕，我野蛮不打。我怕乌。你还来？给，先让俺保险哩。对嘛，这嘛新鲜的表嘛，都表了，人家那搞盘的，所以乌巴嘛，
xin hả lì tao tháo ở trên núi vào lì nay áo xong lại nè tao bỏ phía nè lục chó ra chó lẽ lại chó luôn ôm lên mà nè cho nó lên mà cho nó trên núi lì bây giờ mà lại khai bảo u xin biang lên nè nó đi cái sao mới xong lên núi nhà lục nhà cái sao mới không họ thôi hè cho nó mà lên đấy bảo u bia cho nó mà lại biao nè bà cho nó lì tao đã điều theo về xây quần sao tụt điều theo về phun biao cái nào bà trên núi xây quần sao là solution cho nó nát yếu đấy mà tụt lâu nè cha là bia cho nó tụt yếm phun biao mà bố xin em biao được bao nhiêu nè mà biao được mấy số cho nó bao nhiêu luôn đấy trên núi nào lại cái này luôn à mà cái bảo u bia bảo gì vậy thì mà trên núi này tụ công đi mà cho nên là chỉ cái này à lòng cho má ruột biao biao nè cha ấy thế mà xin em tụ tên là yếu này vào đấy rồi là anh nghe em bảo nó biết rồi xin bố nhìn lại cái sao mà lại quên biết nó sẽ bị gì đấy chứ ha ha ra số lượng nó chỉ nuôi cho nó ở bờ mà lại chỉ như cái miền lúa đó bị bia cho nó lại tây ông này mà đủ lâu này ra để đủ chân chân chỉ nuôi chân lúa xin bia chân lúa hồ bia rồi cho nó mà đi đi ra mà đi ra được tên bia lúa nhau xin nuôi tây ông này là rất là thay bia cho nó kiên chân nào bà bây giờ mình xin tây gia lúa là xin ai thấy đâu mà phụ bia tây gia đi đấy bia cho nó lại lúc vào cái bia chân chân chú ta là xin được cái này bà bia được cái chỗ nào bà anh nói rồi nó trong gia ngã lúa cho ta trong nhà này nó đi hả hầu thế của cha mẹ, ô tu tu học giỏi thì là, ô công lý cho cụ để mà này, tu ô này giáo cha linh nào cả này, à bây anh thấy bây giờ này chạy này, à lúc tu không hiểu tu học giỏi này à, ha, cái bà bia, ô tu bây giờ bây lúc bây bây giờ, à cứ cho nó xem mà lại đó, đôi lúc phiền mà nó đi tu học đi lấy, cho nó biết là sao cái đó, đôi lúc lấy cái này mà lại, à lúc sau đó lấy lấy cái này mà lại nó, ha, quá đã lấy ra bia, đã xin nó cho nó bây giờ, anh ấy chỉ tu học đi, ô, tao lấy sao này, cho nó cụ gì bây giờ phòng bia, à? ไปเปลือกกูมีอะไรไหมฮึกูจะนอนอยู่ในเกสาริโอเลยแต่ถ้าเอาตีชาเปียนเส้นยาไปรอตู้น้าเลยเล็กแค่เราไม่มีรูปกูยิบิชาแบบนี้เนาะโอ้เส้นยาลูกรอยาบาร์เลยโอ้ทำไมตีเกสาจงรักที่รู้เราไม่ผิดบุ๋มเดี๋ยวไม่รู้เลยเปล่าอ๋อไม่รู้เลยสัวตัวจะมาเราเอเยนอยู่จ้าแล้วสัวตู้เชยเยนมาบ่ฮ่าไม่รู้เส้นอะไรแม่เนี่ยตีเกสาจิ้งตีตัวเราไม่ผิดบุ๋มตู้ตา อภิมันเนี่ยตีตัวไม่สุดโลชิ่งใช่ยังมีจะคู่พี่ตัวไหนเนี่ยพี่มาไปรู้เลยสิว่าเปลี่ยนไปแล้วสมัยต่างกันเนาะมาดูเส้นสายมาเนี่ยสิเส้นสายงาเผาเส้นสายมาเนี่ยอ๋อก็เช่นเนี่ยนี่ที่อยากเทไปสุดแล้วพี่เชื่อไม่ได้หรือเอ้ยอะคู่รู้จักเลยกูเช่นเนี่ยนี่จะเต้นดอกไม้ลูก อาจารย์นี่เส้นสายมาหมดเลยทุกคนงามเส้นสายจริงหรือเปล่าอ๋อมาเส้นสายจริงเลยหมดเลยที่รู้ทุกอย่างยากเกินเลยเนาะมาเลยในเราเนี่ยการเขาเลยไอ้เรื่องนี้ก็อยู่ไกลหน่อยเด้อเดี๋ยวนะเอ็มนี่เส้นสายไปเลยสอบเปรี้ยวว่ะเปรี้ยวงาจะจริงหรือว่าพามันไม่พิเศษจริงหรือฮะเฮ้ยจริงหรือว่าเยอะเชี่ยจะโกนนี่นะเดี๋ยวเราเชื่อเลยเก๋ จีนัวกูนี่แหละอยู่ที่ไหนเปล่าท้าไปแล้วไอ้ข้าใจเนี่ยกูใช้เงินประมาณเป็นรูตัวบอลทำมาเปล่าเปล่าอืมเปล่าเนี่ยเปล่าตลอดเปล่าไม่สวยฮะตัวลีลาอย่างมากก็เอ๊ะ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 เอ
ตะหาเยดิโลกันนี่เล่มมาลาไปถ่ายมิดาอะติเย่เดี๋ยวเปียวโลยาบ่มล่ะจม้าดิโลမျိုးจาจานี่ตะเนี่ยดูถ่ายมุอย่าบ่ชื่อโลมโนไว้ถ่ายนะจนเอาติบาเดอะคูก็เลยไอ้ยูยูโรซีอาเวตะทายะสันนาอำนวนติโลจนเลยลาเย่ดาบ่ชื่อก็เลยบายเปียวทํามันน่ะไม่ติอ๋อตะทาเปียวทํามันซังกาดิอาลงจนติบิดาบิโหจนรู้เนี่ยเอาจาเดมาจีนูจองเนาะ จนรู้อย่างนี้ลงตาเลยโอ้เจ๊งชะดาน่ะมันผิดเสียจังโหจีนูเนี่ยเกษาเอาเลยเลยชินๆเล่นๆผิดตัวจนเอาลุกไปบ่มั้ยไม่รู้บ่อู้อะนั่นลงเสียเลยไม่รู้บ่อู้อะเพ็ดมันนี่โหจีนูตาตีตัวมั้ยส่วนตุ๊ชะบิตะคู่ๆผิดตัวไหนเนี่ยอ๋ออะลุไม่ผิดอ๋อจนเอาแบบกันแล้วเพียงๆไปมาบ่ได้อ่ะนี่บ่สิชินจม้าอูตา အချိန်နဲ့ထပ်ပြီးပါ။ကျမတို့တငယ်ချင်းနေကြမှာတခုခုမဖြစ်ရအောင်။ရှေ့ဘက်က
จม้าเสียนี่ที่เจ้าปู่วิโยพ่อมันต้องสู้บ้านแล้วจม้าต้องมาไหมแต่เราเชื่ออะไรไหมพ่อมันไม่เข้าใจกิจการเด็กกูจะชกทุยเนี่ยเว้ยพ่อเลยเชื่อใช่ไม่เชื่อจะน้องละฮะไม่บ้าหูใช่บ้าเลยใช่บ้าเลยเชื่อเนี่ยเลยที่เจ้าปู่วิโยไหนมาเลยนี่อะไรถ้าสู้จม้าต้องทำไหมนี่บ้าหูแต่ไหนจม้าพ่อมันไม่จีรูละเย่เย่ฉันสามเดือนตั้งเช่นนี้สามเดือนว่ามาสาบานละว่าแต่ละเรื่องเลยลูกฉันเชื่อตัวฉันเองแล้วคุณก็ช่วยไม่ทันเลยก็คุณเลยสามเดือนมาเลยแต่ละเอ๋อจู่ๆสามเดือนเลยบอกละแต่ละมาสามเลยป้ามาบีอันเลยใจดำอ่ะโอ้ใจดำนะพวกเราบีบ้าไปช่องมาเนี่ยอ๋อเลยมาหาเลยชื่อจะได้ไหมกูใช้เงินดีเด็ดแค่มาโทรยีอาลูกพี่พี่สูงเท่าตัวฉันเอาไปไม่เสร็จปีเลยเปล่าไหมตาฉันเอาเงินมีโทรวิ่งจีเด็ดมีหูตัวมีอะไรอยู่เนี่ยตาเป็นจีนูว่าจะรออีช่อเด็ดแต่ไม่ตู้เลยอาลูกว่าโทรอีลูกไปขอจ้าจะไปก็จะรอชิวๆเด็ดดูอย่างวันต่อไปกูเองแต่ไม่รู้อาลูกว่าอ่ะโชคดีป่ะเวล่ะไม่ได้ไม่มันล่ะจนที่โหช่วยล่ะตะหลองเทียกูแช่ไม่อยากเปล่าพี่อันติตาลิสกาเปล่าตึกกันน่ะตูกอมเนี่ยตาตึกมาจาเดกอมเนี่ยลุยไอ้กองลงลิตูพ่อยวินนี่ผิดตัวถ้าเราจีนูเยกูเนี่ยลบออกกันไปดิสรอดูไม่อยากล่ะบ่ตาเอาแช่มาอึนปีนี่แหละสุบิเมอันเนี่ยสึกกูมะแหนผีเนี่ยตูไปสวยเลยอะคู่ดองไล่ล่ะจังน่ะโหมาอลุเดียชินี่โลปิดทาโลไม่ยาโลกูแช่ไม่ยาเลยพ่อพ่ออยู่นี่พี่รอเสร็จสั่นให้ก้าวหน้าเลยรู้สิอีซี้บาเวอันดีเนี่ยบ่มาเสกกูเสียไม่ชื่อบาอีบากวยไดแม้ดอลีโลเสกกูดาตาตู้เยบวะเนตวยบ่ดียังกูมาเวชาร่อมเลยสุโลดอลีโลก็บิ้งซ้ายไล่ดาหาอะคูโลอะสินดีเยปาวินจิมาชินี่เลยสรตียารอเสียยาบาบิกวยเกมเมเมเมสกาดิเวอะอายีเปียวเนี่ยแต่มาทั้งสองนี่ไปยาวมาเลยมีไปไล่อ๋อเข้าไปไล่โดดิโหมิมีตะชามิสวยดิโหไปโหอยู่ลาดาโหเลยตาดีมาไปไปกินเลยโหเปล่านี่ล่ะมั้ยล่ะเออตาไปไปไล่ดอโหกูแช่ไม่อ่ะเลยอ้าน่ะเสียหิโหอันดีตะชามิสวยไปเสียเสียไปไล่ป่าวจีนูก็อะยังไม่จีป่าวอ๋อจีนูอ่ะแหละไอ้ตะชามิสวยเลยสรว่าเจ้าตัวอะยังไม่จีอ่ะဟုတ်ပါတယ်သမီးရဲ့ဟုတ်ပါတယ်ဟိုသမီးကိုပဲယူထားလိုက်တော့ဟိုဒေါ်လေးကလည်းကြည်ရင်နဲ့ကြည်ပေးပါတယ်ကိုင်အနီဟုတ်ခုနကလေတွေ့လိုက်ပါတယ်လက်ဖက်တွေလားမသိဘူးဟုတ်တယ်သမီးဟိုတူတူချာချာကြီးကိုယူလာခဲ့တာဟိုဘီတာရွှေချာလက်ဖက်တွေဟာဘီတာရွှေချာလက်ဖက်အញ្ញမ်းကြိုက်တာအိမ်မှာလည်းလက်ဖက်ကုန်နေရတယ်အတော်ပဲနော်တီဗီသားမိကလေးဆိုတာလက်ဖက်ကြိုက်တယ်ဆိုတာဒေါ်လေးကတီဗီသားတရားရောလက်ဖက်ကြိုက်လားရှင်လက်ဖက်ကြိုက်လားဟာအော်ဟုတ်ကဲ့ကြိုက်ပါအော်မမေဟိုသူကလေနည်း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 လေးပါမမေနည်းနည်းလေးနည်းနည်းလေးမစိုးစားလားခလေးဟုတ်တာရန်ကုန်မှာနေကျင်နေဆိုတာကိုမမေတို့ခွင့်ပြုခဲ့ပြီဟောအခုတာရဲ့အိမ်တော်ဘက်ကိုရန်ကုန်မှာဖြစ်ကျင်နေဆိုတာကိုလေအမေလက်ခံလိုက်ပြီဟာว่าอะไรดาเมย์ถ้าสุตะตระอพุ่นยอลุยาดิบ่เปียตระนะอ๋ออมิชุยมาดิโอ้โหน้าเต็มกองเลยกองมาเลยบอกอ่ะล่ะหุ่นดิลีเมย์อ๋ออมิว่าตู้บ่ฮู้ปูรู้ตู้แหละจีนูลีอ๋อโดบ่มาเปเมย์ตาตูเนี่ยเกษตรเราชินโลไม่ปี้ได้หูอมิเนี่ยนอกแต่ตะมุทัดโตเปลี่ยนบีตาเนี่ยจีนูอ่ะบ้ารู้ผิดตาโลเลยไอ้โลอมุไม่ผิดเพเนกูชินเนี่ยดาเมย์เมย์ตาฉิดตาตระอกูฉิดตาอ๋อไม่อยากอูเมเมย์ก็จีนูก็เป็นตบอจ่ายอ้าวแม่ๆอยู่มาตาอยู่มาเลยพี่รอตรุเนี่ยไม่เสร็จพี่เลยสรว่าแหละตระหูขอพี่ป่ะล่ะฮะมิเมียก็จีนูก็ไปเนี่ยมันลุบออกนะแม่ๆเอ้ตาต๊อกมามาเลยตาเนี่ยบัวมาเลยเมงกลีเกษตรเนี่ยปัดตะลุษิยบะลောက်ที่กินๆๆชื่อแก่เลยสรแม่ๆอีซုံးมาติเหรองาตาดีเวที่ยีซาตัญญามามาทาแก่ดาหุบดิเลยแม่ๆอ้าจองตาก็ပြောดาบ่ตาบัวมาปฐมอู้ซုံးผิดลาเจ๊ดิไอ้เฉ็ดก็ตะดาเว้ยแม่ๆฮะแม่ๆรู้มากูเลยจียงดิမိမိတို့မရှိတော့တဲ့နေ့မှာမိမိတို့ရဲ့ပိုင်ဆိုင်မှုတွေကိုတားပဲအမွေဆက်ခံမှာအဲ့ဒီတော့တားရဲ့ဘဝလက်တွဲပေါ်မင်းကလေးဟာထက်ထက်မြင့်မြင့်ထဲရပဲဖြစ်ရမှာပေါ့မိမိရဲ့တတားလည်းထက်ထက်မြင့်မြင့်ရှိပါတယ်ဒါပေမဲ့လေကို तू အနေအေးလို့ပါမိမိရဲ့ဟုတ်ပါတယ်အဲ့ဒီမင်းကလေးအနေအေးရဲ့ရိုးသားရဲ့ဆိုတာမိမိသိတယ်ဒါပေမဲ့တားရဲ့ရိုးပြီးအလိုမဖြစ်ဘူးရိုးသားပြီးလဲလဲဝဝရှိရမယ်
အဲ့ဒီအေးချင်းနေရကြည်နူးမှာပြည့်ရှိအဲ့ဒီတော့မေမေတို့ရဲ့ချွေးမှာပန်းကြည်နူးပဲဟာသွားပါပြီမေမေအားမေမေရောက်လာကောပဲအကုန်လုံးရှုပ်ကုန်ပြီမေမေဒုက္ခပါပဲခုလိုမျိုးကူညီပေးတာရေရှုကိုကျေးဇူးအများကြီးတင်ပါတယ်ခုချမ်းမြေရှင်ဘာရှောင်းလုံးပြဿနာတစ်ခုကိုဖြေရှင်းနိုင်မယ့်နည်းလမ်းလေးကိုကျွန်တော်ရှာကြည့်တာပါဟုတ်ကျွန်မတို့ကြားမှာဘာပြဿနာများဖြစ်ထားလို့လဲကျွန်မဘက်ကတော့ဘာမှဖြေရှင်းရအကြောင်းမရှိဘူးဟုတ်ပါတယ်ကျွန်တော်ဖြေရှင်းရမှာကျွန်တော်ပါဒီလိုပါဂျီနုရယ်ကျွန်တော်ဂျီနုကိုကူညီခဲ့တဲ့ကိစ္စတွေပြီးတော့ဂျီနုဘက်ကအထင်လွဲရလောက်အောင်ကျွန်တော်ဂျီနုဘက်မှာလက်လက်ရရဆက်ဆံခဲ့တဲ့ကိစ္စတွေအဲ့ဒါလေးတွေကိုဖြေရှင်းမှရမှာမလို့ပါဟောအဲ့ဒါဘာမှဖြေရှင်းစရာမှမလိုလားမင်းဖြေရှင်းမှထားလို့တော့မရဘူးဂျီနုရယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်နဲ့တရားနှစ်ယောက်ကြားထဲမှာအဲ့လိုမဖြေရှင်းမှထားခဲ့တဲ့ကိစ္စလေးတွေကအနှောက်အယှက်ဖြစ်လာလို့ပါကျေးဇူးတင်ပါတယ်။ဘာမှရှင်းမလာဘူးလေကိုချင်းမင်း။ဒီတိုင်းထားလိုက်တာကောင်းပါလား။ဒီတိုင်းထားလို့ဘယ်ဖြစ်မလဲတရားရဲ့။လက်ရှိအခြေအနေကအခုလိုစုံပြီးရှင်းမှဖြစ်မှာမလို့ပါ။နေပါအောင်။ရှင်းဒီလားပြရှင်းနေနေရအောင်။ရှင်းတဲ့တရားနဲ့ကဘာဖြစ်နေကြလို့လဲ။ကျွန်တော်ကတရားစီရင်အဖြေတစ်ခုကိုစောင့်နေတာပါ။တဘက်ကလက်ခံပြီးဆိုတာနဲ့အမြန်ဆုံးလက်ထက်ရှုဖို့အထိကျွန်တော်စဉ်းစားထားပြီးသားပါတထငါကဘာမှလည်းမပြောဘူးနော်ဒီကြားလေးတော့မကြည့်ဘူးတထရဲ့တဘက်ကတော့မတည်ကြတာပါကျွန်တော်ဘက်ကဟိုးအရင်ကတည်းကတည်ကြထားပြီးသားပါကျင်းတို့ကျွန်တော်ပြောမယ့်စကားလေးကိုတိတိကျကျနားထောင်ပေးပါဗျာ။ညီလိုက်တဲ့ကိစ္စကိုကျွန်တော်ဘက်ကကူညီခဲ့တယ်ဆိုတာကျင်းတို့ဘက်မှာညီမတစ်ယောက်လိုစာနာစိတ်တွေနဲ့ကျွန်တော်ကူညီခဲ့တာပါ။ပြီးတော့ကျွန်တော်နှစ်ယောက်ကတရုံထဲမှာအတူတူနေကြတာဆိုတော့တယောက်နဲ့တယောက်ရင်းရင်းနှီးနှီးနဲ့တိုင်တိုင်မြင်မြင်ရှိခြင်းပဲ။ကျွန်တော်ဘက်ကအဲ့လိုစိတ်တွေထားခဲ့လို့ချီနိုးဘက်ကကျွန်တော်ပေါ်မှာအမြင်လွဲသွားခဲ့တာပါကျွန်တော်ဘက်ကတကယ်ကိုမင်းမျက်နှာလုံးနဲ့ချက်တာတတော်ပါနေရှင်းသွားပြီမလားจีนูน้างาสกายจูนามิเอตั่วงาอย่างเสร็จเลยไอ้တော့นูเนี่ยแหละงาบะลุมะหนีลุมะผิดไหนเนาะไม่เข้าป่าวจีนูเนี่ยไอ้หนูรู้สึกไม่รู้ป่าวจีนูเนี่ยเป๋อมาทุ่มมาตั้วหยาอูเนาะเนาะถ้าเลยจ้องจ้าเดียวတော့ตุ๊จ๋าลงเนี่ยตูหนีดิงาอเสยยะเนี่ยอ๋อนี่น่ะดิซี้ๆจี้นี่มุล่ะล่ะมาป่าวนี่งาอึดมะเลยบาเนงาอ่ะนี่ตะเงินจิเนี่ยอารมณ์ซุซุนี่งาชื่อนี่ซี้จินน่ะล่ะอะกูบะโลมาไม่ผิดไหนเนาะอูเอ้ยတော့อะกูเฉยนี่อ่ะนี่นูปัดเว้ยขึ้นมาเลยงาแม่นเดียวไต่บะโลมาไม่หนีน่ะอีกูเฉยอ่ะซะพี่นี่ลูกงาแม่หนาวเบ็ดท้อมาไม่มีเสียย่าหรอกหว่าจนเราเสร็จไม่กลัวมองกันได้ได้มั้ย
တရာတို့တငယ်ချင်းနေထောင်ရခွဲခွာလိုက်ရတာမျိုးတော့မဟုတ်ကျမမလို့ချင်ဘူးရှင်ကျမအမေးလိုက်ပါလားတရာရှင်ကျမဘာမှထပ်မပြောပါနဲ့ရှင်တော့ဆဆရရပြေးဆုံးနေတဲ့လူကြီးအတွက်ဘဝကျမမင်းကလေးရမရှာပါဘူးရှင်နဲ့တင်တော်မယ့်လူတယောက်ကိုတည်းရှင်ရှာလိုက်ပငယ်ချင်းတွေအားလုံးအတွက်ငါဒီစာကိုရှင်းလိုက်တာပါနင်တို့သိတဲ့အတိုင်းပဲငါကနင်တို့ရဲ့ပတ်ဝန်းကျင်မှာမရှိသင့်တော့တဲ့သူပါဟာနင်တို့နဲ့မျက်နှာချင်းမဆိုင်ရတဲ့သူဖြစ်သွားပါပြီဒါရီယာငါ့ရဲ့အကြွားလွန်ခဲ့တဲ့အမှားတွေပေါ့အခုတော့အဲ့အမှားတွေကငါ့ရဲ့တဘောလုံးအတွက်သင်ငန်းစာတစ်ခုကောင်းကောင်းပေးလိုက်ပါပြီချင်းတို့ရဲ့တကယ်တော့အချစ်ဆိုတာနူးညံ့ပြော့ပြန်းသလားကိုလိုချင်တဲ့ပုံစံတွင်းယူဖို့ဆိုတာအင်မတန်မာကျိုးနေမှန်းမသိခဲ့ရပါဘူးဟာအဲ့တော့ငင်းနဲ့မူးချမ်းပြီးနဲ့ပဲထိုက်တန်ပါတယ်ငါကတော့အကျွမ်းလုံနေလို့ခံစားခဲ့ရတဲ့ဝေဒနာနဲ့အတူနောင်နာရည်လည်းအများကြီးရှားခဲ့ပါပြီအဲ့တော့ငါ့ရဲ့အကျွမ်းလုံနေတဲ့အချင်းကိုလည်းငါဆွလွတ်လိုက်ပါပြီအခုချိန်မှာငါ့ဘဝတိုးတက်ဖို့အတွက်ငါအတော်ကြီးရှိရနိုင်ငယ်အောင်ငါထွက်သွားပါပြီ။ဟိုကြွားရအောင်မဟုတ်ပါဘူး။ကံမကော်ရင်တော့ပြန်ဆုံချမှာပေါ့။တငယ်ချင်းတွေအားလုံးငါနှုတ်ဆက်ခဲ့ပါမယ်။ဒီချိန်မှာမင်းတို့ရဲ့ကြုံကြုံတော့ဆိုဂျင်းကငါလုံးနဲ့တကယ်ဝေးသွားပြီပေါ့နော်။လူဘာစားဒီလိုပါပဲဟာချိန်တိုင်းတော့လည်းခွဲခြားရတာပါပဲသူ့ဘာနဲ့သူကိုဘာနဲ့ကိုပဲလေအချိန်တိုင်းကိုလည်းကိုရှောက်ကြရမှာပဲအရေးကြီးတာကိုလျှောက်တယ်လည်းမှန်ကန်ဖို့ပဲလို့ဟုတ်ပါရဲ့ဟာငါတို့တငယ်ချင်းဂျင်းနူသူ့ဘဝအတွက်နိုင်ငံနဲ့လောင်ရွေးသွားရပဲ။ငါတို့ရင်းနှက်ပြရမှာပေါ့။နောက်ထပ်မင်းတည်တဲ့နဲ့တင်နေကိစ္စတခုရလဲ။စိတ်ကောင်းရပဲ။ဘူချမ်းကြီးတယောက်သူမိဘရဲ့သဘောတူရဲ့မိသားနဲ့စည်းစားလိုက်ပြီလေ။
ไม่รู้ฉันไม่รู้ถ้าได้เรียนนี่เลยตัวจริงเนี่ยข้าวเราจะซื้อเสียพี่เราจะนั่งรอกว่าเรามาเนี่ยเลยอ๋อเข้าตาเลยบางทีฉันชินเลยเช่นจะรู้เมื่อไหร่จะไปสารเราไปได้ปะเมื่อไหร่จะไปสารไปดูเมื่อไหร่สองมาเลยจะรู้ตั้งยังจีมูชันดีปะเฮ้ตัวเราเล่นแค่ตัวเองแล้วไม่ได้ดีปะคุณยาแล้วแค่ตัวมา ตัวตัวตัวมีเนี่ยโอ้ตัวยาตระยองเนี่ยยาตระยองสุดนั่นแม่ตัวตุ้งเนี่ยเนาะตัวยาเราจะโน้มตีกูเนี่ยแต่ตัวนั่นแค่แม่มีตัวมีอ่ะมีแต่เนี่ยเอ๊ะเอ๊ะมีแต่ไม่รู้พี่เราดีมันยาตระยองพี่นี่ได้เลยลูกมีสิบตระยองตระขนาดเล็กขนาดเล็กขนาดเล็กมาพักพักพักพี่เราขนาดเนี่ยโอ้เลยตระยองมีบ้านแม่เบลูไม่ใช่ยาแม่ลีตระไปบ้านเลย มูจะมีเมืองเราต้องไปสานอ่ะทำไงเนี่ยภาษาอังกฤษเลยฮัลโหลฮัลโหลที่มาตัวเราต้องมีอะไรเอาจริงๆมีอะไรอยู่เนี่ยมีมีมีบ้านเดียวนั่นไหมยศพัชย์อู้เฮ้ยมีจอยนี่เอ๊ะอะไรอ่ะอ่ะงั้นเป็นยังไงดีฮัลโหลเอ๊ะอาสุยบ้าไปแล้วอันนั้นเราได้ยินอะไรตุ่นยาอะไรเลยแต่ใส่มาบ่อันนั้นจะนอนที่ไหนได้ลิ ใช่เป็นเรื่องเล็กใหญ่เลยอ๋อกูไอ้เจ้าสาวเลี้ยวเลยจะต้องตีชาลีใช่ไหมเนี่ยได้น้ำมัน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 น้ำ
လို့ပြောနေတာဘသူကယူမဲ့ပြောလို့လဲကျွန်တော်ယူမဲ့ပြောတာလေကျွန်မမယူပါဘူးဟောကျွန်မမယူလဲကျွန်တော်ယူပါမယ်ကျွန်တော်ကအဲ့လိုလည်းလူစုပဲလားဟုတ်တယ်အဲ့လိုစီပဲဟုတ်တယ်အဲ့လိုစုပဲစုပဲကောင်းတယ်ကောင်းတယ်ကောင်းတယ်ဟဲ့ကျွန်တော်ရအောင်ကျွန်တော်ခိုင်းခဲ့တယ်ဟဲ့ခိုင်းခဲ့တယ်ကျွန်တော်ယူလိုက်သမားထားလိုက်သမားထားလိုက်သမားဖဲတို့ဘာနေတာလဲငါ့ကိုမယောက်တော့ဝိုင်းဖွဲ့နေရောသူတို့ကဘလို့ဖြစ်ပြီးတော့ငါတို့အိမ်တော့ရောက်နေရတယ်ငါခေါ်လိုက်တာအော်နဲရောင်နဲတည်းရဲ့နဲရောင်နဲတည်းရဲ့ဟုတ်ဘူးပိစာလာပို့တာပိစာလေမင်္ဂလာပိစာဟမ်ဘာလို့မင်္ဂလာပိစာကျွန်တော်မင်္ဂလာလားဘာသူနဲ့လဲသူနဲ့ဟင်သူနဲ့တာသူမမသိနော်မဖြစ်ချင်မဖြစ်ချင်လားဖြစ်ချင်လားတမချင်လားသူတို့သမီးနဲ့မင်းညနာရောဟုတ်တယ်ဟုတ်တယ်မင်းငါအဲ့ဒါကိုမှမသိဘူးသူရှောက်လုံထားတာ။ကျွန်တော်ရှောက်တာမဟုတ်ပါဘူး။ကျွန်တော်ကတည်တည်ချင်းချင်းကိုစနေတကြနဲ့အကွက်ချပြီးတော့ကိုလုံထားတာ။ဒီကဖိတ်စာမျိုးရဲ့မှာကျမမသိအောင်ကျမနာမည်ထည့်ထား။ရှော့တရားဆွဲဖြစ်မယ်။ဆွဲပါရပါတယ်။ဟိုဘာဖြစ်လဲဆိုတော့ကိုလိုနှစ်ယောက်ကတရားရုံးကိုအတူတူသွားရမှာပဲလေ။နော်။အော်မသွားပါဘူး။သွားပါ။ကဲပါတရားရဲ့ဒီမှာထုံးစံတိုင်းမကြားကြအောင်နဲ့ဆောင်ပြီးညင်းဖို့မချူစားတယ်ငါတို့အားလုံးပြောပြီးပါ။ဟဲ့ဒီကဘာရှိပြောထားကြတာလဲဟောနေကိုချမ်းမြင့်နဲ့ပတ်သက်ပြီးစိတ်ခံစားမှုစမ်းနာရဲ့အားလုံးငါတို့ကပြောပြထားတာအဲ့ဒါကြောင့်ဒီစီစီဖြစ်လာမလားဟုတ်တယ်ဟုတ်တယ်အမေလေရှင်းရလဲဖိတ်စာရိုက်တာစောင်းမနေဘူးလားဟုတ်အဲ့လေဟိုအဖြေပေးရတယ်မလားအဲ့လေဟုတ်တော့ဟုတ်ပါတယ်ထော်ကြီးရဲ့ဟိုဒါပေမဲ့ထော်ကြီးပြောမှုအရာဆိုလို့ရှင်တရားစီရာအဖြေကိုကျွန်တော်ကသိမကြခင်မှာရတော့မှာပဲဟောဟုတ်တယ်တရားနော်မဟုတ်ပါဘူးမဟုတ်ပါဘူးလုံးမနေပါနဲ့လုံးဝညင်းလို့မရဘူးเนาะတည်င်းနေရအတိအကျရထားပြီလားဟောပြီးတော့လေဟိုဒီဖိတ်စာအတွက်လဲဘာမှစိတ်ဆိုးမနေပါနဲ့ဒါအတိမဟုတ်သေးဘူးဒါကလောလောဆယ်ပွဲစုတောင်းတပင်းတကာစီစဉ်လာတာဆိုရှင်းအောင်ဘာသဘောလဲဟိုဘာသဘောလဲဆိုတော့လေတရားအိမ်ထဲကိုဝင်လို့ရအောင်ရဲ့ပြီးတော့ကိုလိုမိန်းကလေးကြားလို့ရှိရင်ဖိတ်စာကိုဘယ်လိုပုံစံလေးကြိုက်တယ်လဲဆိုတော့ကြည့်လို့ရအောင်နမူနာယူလာပြတာဒီဖိတ်စာလေးကြိုက်တယ်မလားကြိုက်တယ်မလားမကြိုက်ပါဘူးဖိတ်စာကိုလည်းမကြိုက်ဘူးဖိတ်စာအတူလုံးလာရဲ့လို့လည်းမကြိုက်ဘူး။အော်ဒါဆိုရင်လူအစိတ်ပေါ်မှာသူကကြိုက်တာ။ဟေးဘာကြိုးနေပါတော့တမီးလေး။လူရင်းနားလို့အင်းကခေါ်လာနေ။ဟုတ်ပါ။
ဲ့ဒါပဲကြည့်တော့သမီးတာက तू ဖြစ်ချင်တယ်ဆိုရင်စွတ်ပဲဒေါ်လေးနောက်တစ်ခေါက်ပြန်လာခဲ့ရတာပဲကြည့်ဒေါ်လေးတို့ဘက်ကလည်းသမီးလေးကိုဒေါ်လေးတို့ချွေးမလေးဖြစ်ကြည်ချင်းနဲ့နဲ့ကြည့်လက်ခံပါတယ်ကွယ်ရတယ်နော်အဲ့ဒါအောင်မှလက်မခံသေးဘူးဆိုလို့ရှိရင်ထပ်ရှင်းလို့ရအောင်ကုမ္ပဏီဆိုင်ကလူတွေပါခေါ်လာဟုတ်တယ်ဒါလို့ညို့ညို့အဲ့လောက်ဒုက္ခပေးနေရဟာဒါတော့ခပ်ပြီးတာမဟုတ်ဘူးလေအဲ့လူတွေထဲမှာအချစ်ကြောင့်တော့ခွက်ရနေတယ်သူတယောက်မှမပေါင်းတော့မြေမေးကြည့်လိုက်ဟုတ်ပါတယ်ဟုတ်ပါတယ်ရတယ်ဗျာအဖြစ်ပေးမပေးပါဘူးကျမရှင့်ကိုလိမ့်လာလို့မပြီးသေးဘူးအဲ့ဒါလိမ့်တာဟုတ်တယ်လိမ့်တဲ့လူကတွားကျိုးတယ်ဟုတ်ပါရှင်နေကနေပြီးတော့အချစ်ဆက်ပြီးပြီးသားအချစ်တကူကိုလေဘလို့မှလိမ့်ညာပြီးတော့ဖုံးခွက်ထားလို့မရဘူးသူ့ဘက်ကကြည့်လိုက်ပိုင်ပြောဟာအပိုင်ပြောနိုင်တာဗောဘောလုံးကစားတဲ့အထာနဲ့ပြောရမစလို့ရှင်အဲ့ဒါကို1 2ရိုက်တယ်လို့ပြောလို့ရတယ်1 2ရိုက်တယ်ဆိုတာသိလားသိပါဦးတယောက်ထည့်ရ2ယောက်ကိုယူလာဆိုဟုတ်ကဲ့ဟုတ်ကဲ့အာစကားတော့လို့ပါတလားရဲ့ဟို1 2ရိုက်တယ်ဆိုတာယူ2ယောက်အချိတ်ဆက်မိမိနဲ့ကစားတာကိုပြောတာဟုတ်ကဲ့ဆိုလို့ရှိရင်တလားရင်လည်းအချစ်တင်နဲ့ကိုရှင်လည်းအချစ်တရားအချိတ်ဆက်မိနေကြပြီလေအဲ့ဒါကြောင့်ကိုလို2ယောက်ရဲ့ဘဝတွေကိုအလားအပါဆုံးဖြစ်အောင်အချိတ်ဆက်မိမိနဲ့ဝမ်းတို့ရိုက်ပြီးအလှပါဆိုဖြစ်အောင်ဖန်တီးကြမယ်လို့ပြောတာကြားတယ်နော်ကြားတယ်နောက်ကပြောရင်ကြားပါဦးကိုလေးကြားတယ်လေကြားတယ်ဆိုရင်လက်ခံလိုက်တော့